မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ22မီတာ 13.8 မဂါဟက်စ်ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်းစမရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မင်းစမရေဒီယိုဖွင့်သူဖွေသားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။ဩဂတ်လ31ရက်နေ့စနေနေ့ညဘက်မင်းစမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါဒီကနေ့ညမှာတော့ဟိုင်းကြီးကျွန်းမှာအထက်တန်းကျောင်းအုပ်ကငွေကြီးကောက်ခံနေတဲ့တဲ့တင်းနဲ့တူ KNO ထိန်းချုပ်ရာဒေသတွေမှာဈေးသက်သာစွာနဲ့ဘတ်ကားတွေပြီးဆွဲမဲ့အကြောင်းအပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဆက်လက်ပြီးတပတ်တွင်ကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။နောက်ထပ်အစီအစဉ်တွေနဲ့အမေရိကန်အမျိုးသားလုံခြုံရေးအကြံပေးနဲ့နိုင်ငံသားရေးဝန်ကြီးတို့မြန်မာရေးဆွေးနွေးလိုက်တဲ့အကြောင်းသတင်းပေးပို့ချက်ကိုတင်ဆက်ပေးမှာပါ။အိမ်တော်မှာတော့ပတ်စဉ်ကဏ္ဍအစီအစဉ်ဖြစ်တဲ့တန်စင်ရီအစီအစဉ်ကိုလည်းနားဆင်ကြဖို့ရှိပါတယ်။နောက်ဆုံးမှာတော့တိုင်းသားတွေရဲ့အသံကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ဂျူးချန်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမကတော့ဂျူချမ်းပါဟိုင်းကြီးကျုံမြို့အမှတ်၁ရပ်ကွက်မှာရှိတဲ့အထက်တန်းကျောင်းကျောင်းအုပ်ကကျောင်းသူကျောင်းသားတွေနဲ့ဆရာဆရာမတွေစီကနေငွေကြေးကောက်ခံနေတယ်လို့ဒေသခံတွေကပြောပါရယ်အရာရီတိုင်းကပူတော်မြို့နယ်ဟိုင်းကြီးကျုံမြို့ကပြောင်းရွှေ့ဖို့အတွက်ဆိုပြီးအကြောင်းပြချက်ပေးကငွေကောက်ခံနေတာဖြစ်တယ်လို့ကျောင်းသားမိဘတစ်ယောက်ကပြောပါရယ်ဆရာဆရာမတစ်ယောက်ကို5,000၊မူလာတန်းကျောင်းသားတစ်ယောက်ကို3,000၊အလဲတန်းကျောင်းသားတစ်ယောက်ကို4,000နဲ့အထက်တန်းကျောင်းသားတစ်ယောက်ကို5,000ကျပ်နှုန်းကောက်ခံနေတယ်လို့ဆိုပါရယ်။ကျောင်းအုပ်ဦးနန်းထိုက်ကျော်ကတောင်းခံနေတာဖြစ်ပြီးတော့ကျောင်းသားမိဘတွေမှာကုန်စည်နှုန်းကြောင့်စာဝတ်နေရေးခက်ခဲနေတဲ့ကြားကနေငွေထက်ရမှာဖြစ်တဲ့အတွက်အခက်ကြုံနေရတယ်လို့နောက်ထပ်ကျောင်းသားမိဘတစ်ယောက်ကပြောပါရယ်။အဲ့ဒီထက်တန်းကျောင်းမှာကျောင်းသူကျောင်းသားဥယျာဉ်1,000ကျော်နဲ့ဆရာဆရာမဥယျာဉ်50ကျော်ရှိတယ်လို့သိရပြီးအများစုဟာငွေကြေးမပြေလည်ကြတဲ့သူတွေဖြစ်တယ်လို့ဆိုပါရယ်။ကျောင်းဥကြီးကကျောင်းပြုံးရွှေမိတ်ရလို့လမ်းစေးအဖြစ်ငွေကြေးတောင်းခံခြင်းဟုတ်မဟုတ်ကိုတော့သိချာမသိရဘူးလို့ကျောင်းသားမိဘတွေကပြောပါရယ်။ဒေသခံတွေကသက်ဆိုင်ရာဌာနတွေစီကိုမတိုင်ကြားရဲကြဘူးလို့သိရပါရယ်။ဒီလိုမျိုးကျောင်းသူကျောင်းသားတွေစီကနေငွေကြေးကောက်ခံနေတာကအာဏာအလွဲသုံးစားပြုကိုကျိုးရှာခြင်းဖြစ်ကြောင်းပြညာရေးကိုဗန်းပြပြီးပြည်သူစီကနေပြီးတော့ငွေညစ်ကစစ်ကောင်စီအလိုကျပြုလုပ်နေတာဖြစ်တယ်လို့ CDM ကျောင်းစီရတယောက်ကသုံးသပ်ပြောဆိုပါရရှင်။ကချင်လူလက်ရေးဖွဲ့ KIO က၎င်းတို့ထင်းချုံရဒေတာအတွင်ခီးသွောဘတ်ကားလိုင်းတွေကိုဇေနုံတက်တာစွာနဲ့စတင်ပြေးဆွဲတော့မယ်လို့သတင်းထုတ်ပြန်ပါတယ်။ KIO အနေနဲ့ပထမဆုံးအကြိမ်ကားလိုင်းစတင်ပြေးဆွဲတာဖြစ်ပြီးမြန်မာငွေကြေးဖောင်းပွားလာတဲ့အချိန်ဒေတာခန့်တွေခီးသွောလာရမှာဇေနုံတက်တာအဆင်ပြေစေဖို့ဤရွယ်တယ်လို့ KIO ဘဝသတင်းနဲ့ပြန်ကြားရေးယုံတာဝန်ရှိသူကဆိုပါတယ်။KIO ဘဝအုပ်ချုပ်ရေးယုံသတင်းရင်းမြစ်ကအခုပြင်ဆင်နေတာဟုတ်ပါတယ်။စက်တင်ဘာပထမအပတ်လောက်ကတည်းကစပြေးမှာပါ။လလောဆယ်တော့ဗဟုထဏချုပ်နဲ့အနီးနားကကြေးရွာတွေအထိပဲအရင်သွားမယ်ဒီမှာလုံချုံရေးအတွက် KIA နဲ့အတူဗဟုကတာဝန်ပေးထားတဲ့ရဲတပ်ဖွဲ့ဝင်တွေနောက်ပြည်ဒေသန္တရကာကွယ်ရေးအဖွဲ့တွေနဲ့လုံချုံရေးချထားပါပြီလို့ပြောပါရယ်ခရီးစဉ်ကိုဗဟုထဏချုပ်တရှိရလိုက်စားမြို့ကနေမနက်9နာရီမှစတင်ထွက်ခွာမှဖြစ်ပြီးမြို့သစ်ဒေါ်ဖုံးရံဂါယာရံနဲ့ကန်တောင်ရံအစရှိတဲ့နေရာတွေကိုအသွားပြန်လှုပ်သွားမယ်လို့သိရပါရယ်ရင်းစည်းကများကိုလိုင်စာဒေါ်ဖုံးရံမြို့အထိမြန်မာကျပ်ငွေ2500နုံလိုင်စာမြို့သစ်ကုံလောအထိမြန်မာကျပ်ငွေ5,000လိုင်စာကန်တောင်ရံအထိမြန်မာကျပ်ငွေ2,500လိုင်စာခါရရံအထိမြန်မာကျပ်ငွေ5,000ခန့်ကိုကောက်ခံသွားမှဖြစ်တယ်လို့ KIO ဘဟုကော်မတီကသတင်းထုတ်ပြန်ထားပါတယ်
လေးလံတဲ့ကုန်ပစ္စည်းတွေဖြစ်တဲ့ဆန်စပါးပဲနဲ့နှံအစရှိတဲ့ကုန်တွေအတွက်တစားကားကိုတင်းအိတ်တအိတ်ကိုမြန်မာငွေကျပ်1000ခန့်နှစ်လီတာစီပုံးတစ်ပုံးကိုမြန်မာကျပ်ငွေ2000တရားဝင်နှုန်းထားဖြင့်ကောက်ခံသွားမှာဖြစ်တယ်လို့သိရပါတယ်ကရရန်ကျေးရွာဟာဝိုင်းမော်မြို့နဲ့ဆယ်မိုင်ခန့်ဝေးပြီးဒေါ်ဖုံးရံမြို့ဟာမြကျင်းနောက်ဗမော်ပြည်တော်စုလမ်းပိုင်းမှာတရှိကမိုင်အားဖြင့်50ဝန်းကျင်နီးပါးဝေးတဲ့ဒေသဖြစ်ပါတယ်အခု KNO ဗဟိုကပြေးဆွဲမဲ့ဘတ်ကားခရီးစဉ်ဟာရခင်ကမြန်မာငွေကျပ်အနည်းဆုံး3000ခွဲကနေအများဆုံး2000ကျပ်ထိကုန်ကြတဲ့ခရီးစဉ်တွေဖြစ်ပြီးအခုခရီးစဉ်ကိုလာမယ့်စက်တင်ဘာလ2ရက်မှာစတင်ပြေးဆွဲသွားမယ်လို့သတင်းထုတ်ပြန်ထားပါတယ်အခုနေ့မတ်လ9ရက်နေ့ကစတင်တဲ့စစ်စင်ရေးအရှိန်မြင့်ထိုးစစ်ဆင်တက်ခတ်သိမ့်ပိုက်မှုအပြီး KIA သိမ့်ယူထားတဲ့ဒေတာရင်းကခြေရွာတွေနဲ့ဌာနချုပ်တရှိရာလိုက်စားမျိုးကိုပြည်သူလူထုတွေကုလူသွားလာရေးအစဉ်ပြေနိုင်ဖို့လှုံ့ဆော်ခြင်းဖြစ်တယ်လို့သိရပါတယ်။ကချင်ပြည်နယ်ရဲ့မြို့တော်မြကျင်းနာမြို့အပါအဝင်တချို့မြို့တွေမှာသမရဟောင်းဦးသိန်းစိန်အစိုးရနဲ့နိုင်ငံတော်ရဲ့အတိုင်းအမခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဦးဆောင်တဲ့အစိုးရ20တိုင်းပြည်သူတွေကခရီးစီးတက်တာတဲ့ဘတ်ကားလိုင်းတွေပြေးဆွဲနိုင်မှုစူးစမ်းခဲ့ပေမဲ့လုံဆောင်နိုင်မှုမရှိခဲ့ပါဘူးလေရှင်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမြောက်ပိုင်းပြည်ပခါနဲ့ပတ်သက်ပြီးဆွေးနွေးဖို့နဲ့အပြစ်ခတ်ရက်စက်ရေးကိုအမြဲလုံဆောင်ပြီးငြိမ်းချမ်းရေးနဲ့ပြန်လည်တည်မြှောက်မှုလုပ်ငန်းစဉ်အတွက်မြင့်တန်ဖော်ဆောင်နေတယ်လို့တရုတ်တန်ယုံကဒီကနေ့ဩဂတ်လ31ရက်နေ့မှာထုတ်ပြန်ထားပါတယ်။တမ်းမြူသားလူမျိုးရေးတမရော DNL ကိုအပြစ်ရက်ဖို့တရုတ်ဘက်ကနေသတိပေးစာပို့ပို့ခဲ့တာနဲ့ပတ်သက်ပြီး AFP သတင်းဌာနရဲ့မေးမြန်းမှုကိုတရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူ Mr. Lee Jen ကအဲ့ဒီလိုမျိုးတုံ့ပြန်ဖြေဆိုခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံရဲ့ဖော်ပြချက်အရသိရပါတယ်။ဒါပြင်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပြန်လည်တည်မြှောက်မှုလုပ်ငန်းစဉ်အတွက်အပြုသဘောဆောင်တဲ့အခမ်းကဏ္ဍကနေဆက်လက်ပါဝင်နေတယ်လို့လည်းဆိုထားပါတယ်။တရုတ်ဘက်ကနေ2029စစ်စင်ရေးစတင်ပြီးနောက်အပြစ်ခတ်ရက်စဲဖို့အကြိမ်ကြိမ်သတိပေးနေခဲ့ပြီးဩဂတ်လ29ရက်နေ့ရက်စွဲနဲ့အပြစ်ရက်ဖို့သတိပေးစာကိုတရုတ်နိုင်ငံရွှေလီမြို့နိုင်ငံတော်လုံခြုံရေးကော်မတီက TNLC ကိုပေးပို့ခဲ့ကအဲ့ဒီကိစ္စကိုဗဟိုကော်မတီဝင်တွေကဆွေးနွေးတိုင်ပင်နေကြတယ်လို့ TNL ပြောခွင့်ရသူလွေယူကမစ္စမကိုပြောကြားထားပါတယ်ရွှေလီမြို့နိုင်ငံတော်လုံခြုံရေးကော်မတီက TNLA ကိုလိမ့်မှုထားတဲ့အစမှာမြန်မာနိုင်ငံအတွင်းရှိတရုတ်နိုင်ငံသားများ၏ပိုင်ဆိုင်မှုလုပ်ငန်းအသက်ပစ္စည်းဥစ္စာလုံခြုံရေးအတွက်အန္တရာယ်ရှိသောစိတ်ရည်အပြုမှုများကိုပပျောက်အောင်ဆောင်ရွက်ရမည်ဖြစ်ပြီးအဲ့လိုမဟုတ်ဘူးဆိုရင်တော့တရုတ်ဘက်ကနေကြောက်ရွံ့ကြိုးနှုံနဲ့ဆုံးမသွန်သင်သည့်နီလန်းများကိုပုံမလုံဆောင်မည်ဖြစ်ပြီးဖြစ်ပေါ်သည့်အကျိုးဆက်များအလုံးကိုတင်းတို့ကိုယ်တိုင်တာဝန်ယူရမည်ဖြစ်သည်လို့ပြင်းထန်တဲ့စကားလုံးတွေနဲ့သတိပေးထားပါတယ်ပြည်ပအင်အားစုနိုင်ငံတွေကမြန်မာနိုင်ငံပြည်တွင်းရေးမှာတမင်ဝင်ရောက်ဆွတ်ဖက်မှုကိုစန့်ကျင်ပြီးမြန်မာနိုင်ငံတွင်မတိမငြိမ်ဖြစ်တာနဲ့ပြည်တွင်းဆက်ဖြစ်ပွားမှုကိုလှုပ်ဆော်ခြင်းအပြုမှုကိုတရုတ်အစိုးရအနေနဲ့စန့်ကျင်တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝန်ယီကပြောကြားခဲ့ကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကဩဂတ်လ16ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဒါပြင်ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကလည်းလာအိုမြန်မာထိုင်းနိုင်ငံနေနဲ့တရုတ်နိုင်ငံသားရေးဝန်ကြီးဝန်ယီတွေ့ဆုံခဲ့တဲ့အချိန်မှာလဲမြမအရေးနဲ့ပတ်သက်ပြီးပြည်ရင်းမတိမငြိမ်ဖြစ်ကပြည်ရင်းစစ်ဖြစ်၍မရတာအာဆီယံလမ်းစဉ်ကနေကင်းကွာ၍မရတာနဲ့ပြင်ပအင်အားစုရဲ့အနေနဲ့ထန်တလို့စိတ်ဝင်ကဝန်ရောက်ဆွတ်ဖက်ခွင့်မပြုခြင်းဆိုတဲ့စီတုံးစီကိုချမှတ်ထားကြောင်းလဲပြောဆိုခဲ့ပါတယ်တရုတ်အစိုးရဟာမြမအရေးဝန်ရောက်ဆွတ်ဖက်ခြင်းမပြုဘူးလို့အကြိမ်ကြိမ်ပြောဆိုနေပေမဲ့လည်းစစ်ကောင်စီကိုထောက်ခံကြောင်းအကြိမ်ကြိမ်ပြောဆိုမှုအပါအဝင်2029စစ်စင်ရေးရပ်တန့်မှုဖိအားပေးမှုတွေအထိနှီးမျိုးစုံနဲ့ဆွတ်ဖက်နေကြတယ်လို့တော်လင်းရေးအင်အားစုတွေကဝေဖန်နေကြပါတယ်ရှင်ဩဂတ်လ31ရက်နေ့စနေနေ့ညပတ်မင်းစမရေဒီယိုအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်။မန္တလေးတိုင်းနှထိုးကြီးမြို့နယ်ထနောင်းပင်လေကြီးရွာကိုဒီကနေ့ဩဂတ်လ31ရက်နေ့မနက်တနားရီခွဲခန့်မှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တာမှာအမျိုးသမီးတအုပ်သေဆုံးခဲ့တယ်လို့ဒေသခံတအုပ်ကမင်းစမကိုပြောပါရယ်။စစ်ကောင်စီက Jet Fighter နဲ့လေကြောင်းကနေဘုံဒီတလုံးကျဲချတိုက်ခိုက်ခဲ့တာဖြစ်ပြီးနှောင်းနှကောင်သေဆုံးကဖုံးကြီးကျောင်းတစ်ကျောင်းနဲ့လူနေအိမ်နှလုံးပျက်စီးသွားတယ်လို့သိရပါရယ်။နထိုးကြီးကတောက်လျှောက်ကိုကျဲခံနေရတာဇေဒီပထိုးတွေနဲ့လူနေအိမ်တွေချီပဲဖုံးကြီးကျောင်းဆောင်တွေအများဆုံးပါနှစ်လလောက်ရှိပြီးအခုလကတော့အဆက်တိုက်ပါပဲလို့ဒေသခံကပြောပါရယ်အလားတူပဲမနေ့ကဩဂတ်လ30ရက်နေ့ညနေ 9:00 ခန့်မှာလဲနထိုးကြီးမြို့နယ်ရဲစခန်းကနေမြို့ရဲ့တောင်ဘက်ကိုလက်နက်ကြီး၅လုံးရန်တမ်းပစ်ခတ်ခဲ့တယ်လို့ဒေသခံစီကသိရပါရယ်လက်တလောတိုက်ပွဲဖြစ်ပွားခြင်းမရှိပဲစစ်ကောင်စီရဲ့ရန်တမ်းပစ်ခတ်မှုတွေကြောင့်
ဟုံးကြီးကျောင်းဆောင်နဲ့ဇေဒီပထိုးတွေပြိုကျပျက်စီးခဲ့ရပြီးဒေသခံအများစုမှာနေအိမ်ဆွန့်ခွာထွက်ပြေးနေကြရကြောင်းနဲ့မကြာခဏဖုန်းလိုင်းတွေဖြတ်တောက်တာကိုခံနေရကြောင်းနှထိုးကြီးဒေသခံတအုပ်ကပြောပါရယ်နှထိုးကြီးမှာရွာတိုင်းကခံရဖို့တော့ပြေးနေရတာကိုရွာကိုရင်ကိုတော့အပြီးပြစ်မထားကြဘူးပတ်စံရှိတဲ့လူကတော့ရန်ကုန်မန္တလေးကိုပြေးကြတယ်တချို့ကတော့တောလေးတွေတစ်ပင်ရင်းတွေမှာပဲတဲထိုးပြီးနေတာတွေရှိတယ်ပြီးတော့လေရင်ပုံးကျဲကနေရင်ဖုန်းလိုင်းတွေဖြတ်ပြစ်တယ်လို့သူကဆက်ပြောပါရယ်နထိုးကြီးမြို့နယ်မှာစစ်ကောင်စီတပ်ဘက်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းကနေဘုံကျဲတိုက်ခိုက်တာလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်တာတွေအပြင်ဆက်လက်နဲ့ပစ်ခတ်မှုတွေဟာလည်းနေ့စဉ်နဲ့အမျှဖြစ်ပွားနေတာကြောင့်ရဟန်းတန်ကတွေနဲ့ဒေသခံပြည်သူများစွာအိုးအိမ်ဆွန့်ခွာထွက်ပြေးနေရတယ်လို့သိရပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးလာရှိုးတိုက်ပွဲအတွင်းအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာသူအမျိုးသားဒီမိုကရေစီပါတီ NLD ရဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိန်ဟာပါတီတာဝန်တွေပြန်လည်ထမ်းဆောင်မယ်လို့ NLD ရဲ့တရုတ်ပြည်သူတမရနိုင်ငံဆိုင်ရာဆက်ဆံရေးတာဝန်ခံဦးပပိုးဦးကသူ့ရဲ့လူမှုကွန်ရက်ကတဆင်သိပေးလိုက်ပါတယ်မကြသေးမီကလာရှိုးထောင်ကနေလွတ်မြောက်လာတဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌဦးထွန်းထွန်းဟိန်ကပါတီတာဝန်တွေကိုပါတီကတာဝန်ပေးပါကထမ်းဆောင်မည်ဖြစ်ကြောင်းပါတီမှတာဝန်ရှိသူများနဲ့တွေ့ဆုံစဉ်ပြောကြားခဲ့သည်လို့ဥပပိုးဦးကသိပေးထားတာပါပါတီကဘယ်လိုတာဝန်တွေပေးအပ်မယ်ဆိုတာကိုတော့အသိပေးထားတာမျိုးမရှိသေးပါဘူးဦးထွန်းထွန်းဟိန်ဟာ NLD ပါတီရဲ့ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်နေစမှာစစ်ကောင်စီအာဏာသိမ်းပြီးနောက်ဖေဖော်ဝါရီ၁ရက်နေ့ကပဲဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အဲဒီနောက်နေပြည်တော်မှာနေအကျယ်ချုပ်ထားကနေတဆင့်2021ဖေဖော်ဝါရီ9ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းနှောင်းချိုမြို့နယ်ကိုပြန်ခွင့်ပြုခဲ့ပါတယ်။2021ဖေဖော်ဝါရီ10ရက်နေ့မှာတော့စစ်ကောင်စီကဦးထွန်းထွန်းဟိန်ကိုပြန်လည်ဖမ်းဆီးပြီးပုံမှန်905ကကြီခါခွေအပါအဝင်ပုံမှန်ရင်းနဲ့ထောင်ဒဏ်33နှစ်အထိချမှတ်ကလာရှိုးအကျဉ်းထောင်မှာထိန်းသိမ်းခဲ့တာဖြစ်ပါတယ်။မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမရော MNDAA ကလာရှိုးမျိုးသိမ်းတိုက်ပွဲဖော်ဆောင်နေချိန်2024ခုနှစ်ဇူလိုင်လအတွင်းမှာလာရှိုးအကျဉ်းထောင်မှာလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့ပြီးတဲ့နောက်အကျဉ်းထောင်တာဝန်ရှိသူတွေကထောင်ကိုစွန့်ခွာထွက်ပြေးသွားခဲ့ကြပါတယ်။အဲဒီနောက်ထောင်တွင်းမှာရှိတဲ့အကျဉ်းသားတွေကလည်းထောင်ကိုဖောက်ပြီးထွက်ပြေးခဲ့ကြရတာပါ။ MNDAA နဲ့ပူးပေါင်းတပ်တွေကလည်းထောင်ကိုဝင်ရောက်စီးနင်းပြီးတော့အကျဉ်းကြနိုင်ငံရေးအကျဉ်းသားတွေနဲ့တခြားအကျဉ်းသားတွေကိုလွတ်မြောက်စေခဲ့ပါတယ်။အဲဒီထဲမှာတော့ဦးထွန်းထွန်းဟိန်လည်းပြန်လည်လွတ်မြောက်လာတာဖြစ်ပါတယ်ရှင်။စကိုင်းတိုင်းချောင်းမြို့နယ်မှာစစ်ကောင်စီတပ်ရဲ့လေကြောင်းကနေတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတို့ကြောင့်ဒေသခံ2200ခန့်ဟာနေရဲဆုံးခွာဆစ်ဆောင်နေရတယ်လို့ကိုကြီးဆောင်ရွက်ပေးနေသူတွေစီကသိရပါဗျ။ဟောင်ဝင်စာလက်နက်ကြီးနဲ့ပစ်ကူပေးနေတာညတိုင်းမြင်နေရတယ်။လေကြောင်းတိုက်ခတ်မှုတွေလည်းဇက်တိုက်လုပ်နေတာပါလို့ချောင်းမြို့နယ်လူငယ်အင်အားစုတပိတ်ကော်မတီအဖွဲ့ဝင်တအုပ်ကဆိုပါတယ်။ချောင်းမြို့နယ်ကံကြီးကုန်းပြူစောတိကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကာကွယ်တပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးမုံရွာမန္တလေးလမ်းဘေးမှာရှိတဲ့စွမ်းရည်ထက်စီဆိုင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဟာဟောင်ဝင်စာလက်နက်ကြီးနဲ့ပစ်ကူပေးနေပြီးလေကြောင်းတိုက်ခိုက်မှုတွေလည်းပြုလုပ်လျက်ရှိပါတယ်။ရွှေပြောင်းစစ်ဆောင်နေရတာနှစ်ကြိမ်ရှိပါပြီ။မိုးကလည်းမပြတ်ဘူးရွာနေတာ။တောထဲရာထဲကနေနီးစပ်ရာဖုန်ကြီးကျောင်းတွေမှာရွှေပြောင်းစစ်ဆောင်နေရတာပါ။ကျမကြီးဆောင်ရှောင်းမှုတွေတော့လိုအပ်နေပါတယ်လို့အသက်40အရွယ်ဆစ်ဆောင်အမျိုးသမီးတအုပ်ကဆိုပါတယ်။ဆစ်ဆောင်စကန်တွေကိုချောင်းမြို့နယ်လူငယ်အင်အားစုတပိတ်ကော်မတီနဲ့ချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တို့ပူးပေါင်းပြီးဆန်နဲ့စီထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုရန်ကြောင့်ချောင်းမြို့နယ်အတွင်းကအနေရွှေလီရွှေကျင်းရာကြီးတော်ဝရရွှေကူစတဲ့ကျေးရွာတွေကဒေသခံ2200ခန့်ဟာနေရွှန့်ခွာဆစ်ဆောင်နေရတာပဲဖြစ်ပါတယ်ရှင်။မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမရော်ကိုကန်တန် MNDAA အုပ်ချုပ်ရေးလက်ပတ်နေတဲ့လာရှိုးမြို့မှာပြည်လဲတာဝန်ထမ်းဆောင်ဖို့အတွက်စီဒီယံဝန်ထမ်းတွေကိုခေါ်ယူနေပြီးလက်ရှိမှာစည်ရင်ပြည့်သွင်းထားတဲ့စီဒီယံဝန်ထမ်းဥယေပေါင်း290ကျော်ရှိတယ်လို့လာရှိုးမြို့ပြည်လဲပူထောင်ရေးကဩဂတ်လ30ရက်နေ့ညမှာထုတ်ပြန်ပါတယ်စီရီယံဝန်ထမ်းတွေကိုပြန်လည်တာဝန်ထမ်းဆောင်နိုင်ဖို့အတွက်ဩဂတ်လ23ရက်နေ့မှာစတင်စည်ရင်ကောက်ယူခဲ့တာဖြစ်ပြီးလက်ရှိမှာဌာနပေါင်း20ကျော်ကပြန်လည်တာဝန်ထမ်းဆောင်ဖို့စည်ရင်ပေးထားတဲ့စီရီယံဝန်ထမ်း290ကျော်ရှိတယ်လို့ဆိုပါတယ်။လာရှိုးမြို့မှာပြန်လည်တာဝန်ထမ်းဆောင်ဖို့တခြားမြို့နယ်ကစီရီယံဝန်ထမ်းတွေလည်းစည်ရင်ပေးသွင်းနိုင်ပြီးစီရီယံဝန်ထမ်းတွေအနေနဲ့စည်ရင်ပေးသွင်းတဲ့အခါမှာသက်ဆိုင်ရာဌာနကထုတ်ပေးကြောင်းအမိတ်စာမိတ်တူဓမ္မမဟုတ်တခြားစီရီယံဝန်ထမ်းတယောက်ရဲ့ထောက်ခံချက်ပါရှိဖို့လိုအပ်ကြောင်းသိပေးထားပါတယ်။လာရှိုးမြို့မှာလက်ရှိစီရန်ဝန်ထမ်းတွေအနေနဲ့ကျမရေးဌာနကကုသရေးအပိုင်းတွေကိုစီရန်ဝန်ထမ်းတွေနဲ့လက်ပတ်လျက်ရှိပြီးမကြာမီမှာပညာရေးဌာနလည်းလက်ပတ်နိုင်တော့မှာဖြစ်ပြီးတော့တခြားဌာနတွေကလည်းစီရန်ဝန်ထမ်းတွေနဲ့လက်ပတ်နိုင်ဖို့ကြိုးပမ်းနေကြတယ်လို့သိရပါဗျ။လာရှိုးမြို့မှာပြည်ကြတဲ့ဩဂတ်လ12ရက်နေ့ကစပြီးအခြေအနေတွေပုံမှန်လက်ပတ်နေကြောင်းဒေသခံစီကသိရပါဗျ။
မနေ့ကဩဂတ်စ်လ30ရက်နေ့ည9နာရီခွဲအချိန်လောက်မှာစစ်ကောင်စီကလာရှုံမြို့မှာရှိတဲ့စာတင်ကျောင်းနှစ်ခုကိုလေကြောင်းပုံကျဲတိုက်ခိုက်ခဲ့ပြီးအဆောက်အုံထိခိုက်ပျက်စီးခဲ့ပေမဲ့ဒီကနေ့ဩဂတ်စ်လ31ရက်နေ့မှာတော့မြို့ကန်တွေပုံမှန်သွားလာနေကဈေးတွေလည်းဖွင့်နေပြီဖြစ်တယ်လို့ဒေသခံကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာကိုကန်တက် MNDAA ကတိမ့်ပိုက်ထိန်းချုပ်ထားတဲ့လာရှိုးမြို့လာရှိုးပြည်သူစေယုံကြီးကိုစစ်မရေးစီဒီယံဝန်တန်းတွေနဲ့လက်ပတ်နေကအဲ့ဒီစေယုံအတွင်းမှာဒဏ်ရာရရှိထားတဲ့စစ်တပ်ပန်းတွေကိုလည်းစေကူတာမှုပေးနေတယ်လို့ MNDAA ရဲ့အထူးဒေတာသက်စစ်မရေးဌာနပြောရေးဆိုခွင့်ရှိသူ CDM ဆရာဝန်ထောက်တာဘာသာကပြောထားပါတယ်ရှင်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတစ်ပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးတော့မှာပါဂျပန်တောင်ပိုင်းကိုအင်အားဖြင့်တိုင်ဖုန်းမုန်တိုင်းရှန်ရှန်ဝင်ရောက်လာတဲ့သတင်းကိုမတ်ရွှေနယ်ကဆက်လက်တင်ဆက်ပေးပါမယ်ရှင်နိုင်ငံကိုဩဂတ်လ29ရက်နေ့ကဆယ်စုနှစ်တည်းအတွင်းမှာအပြင်းထန်ဆုံးတိုင်ဖုန်းမုန်တိုင်းတစ်ခုဝင်ရောက်ခဲ့ပြီးတောင်ပိုင်းဒေသတွေတစ်ဆောင်မှာမိုးတဲထန်စွာရွာသွန်းခဲ့ပါတယ်။အဲဒီမုန်တိုင်းကြောင့်လူတဦးပျောက်ဆုံးပြီး80ထက်မနည်းဒဏ်ရာရကအသက်အမြင်ရရှိတဲ့ရေလွှမ်းမှုမှုနဲ့မြေပြိုမှုတွေဖြစ်နိုင်ကြောင်းအာဏာပိုင်တွေကသတိပေးထားပါတယ်။တိုင်ဖုန်းမုန်တိုင်းရှန်ရှန်ကတနအီကို252ကီလိုမီတာ159မိုင်နှုန်းနဲ့ဂျပန်နိုင်ငံတောင်ပိုင်းကျူရှူကျွန်းကိုဩဂတ်လ29ရက်နေ့အစောပိုင်းကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်အခုနှစ်မှာအပြင်းဆုံးနဲ့1960ခုနှစ်နောက်ပိုင်းမှာကုန်းတွင်းပိုင်းမှာအပြင်းထန်ဆုံးမုန်တိုင်းတစ်ခုဖြစ်လာခဲ့ပါတယ်။မုန်တိုင်းကကျူရှူကျွန်းနဲ့မြောက်ဘက်ခြမ်းမရှိတဲ့အဓိကကြားတဲ့ဟွန်ရှူကျွန်းနယ်စည်းကိုပြင်းပြင်းစွာလွေလျားသွားပြီးတဲ့နောက်ညနေ9နာရီလောက်မှာတော့အမြင့်ဆုံးလေပြင်းတိုက်ခိုက်မှုတနအီကို162ကီလိုမီတာနဲ့အပြော့သွားတယ်လို့မိုးလေဝသဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီဖြစ်ရကြောင်းဂျပန်နိုင်ငံအနောက်ပိုင်းမှာမိုးတဲထန်စွာရွာသွန်းခဲ့ပြီးတဘာဝဝေးအန်တဘာဝဘေးအနေနဲ့ကြောက်ရွံ့နိုင်ခြင်းလျင်မြန်စွာမြင့်တက်လာနိုင်တယ်လို့မိုးလေဝသအေဂျင်စီကသတိပေးထားပါတယ်။ရှန်ရှန်မုန်တိုင်းမွေရောက်ပြီးကျူရှူကျွန်းကနေကီလိုမီတာ1000မိုင်600လောက်ကွာဝေးတဲ့ EGCN စုမှာဩဂတ်လ29ရက်နေ့နောက်မှငါမြေပြိုမှုဖြစ်ပွားခဲ့ပြီးမိသားစုဝင်3ဦးသေဆုံးကနေရာအနှံ့ပြမှာမူရွာသွန်းခဲ့ပါတယ်။လူငါးသန်းကျော်ကိုဘေးလွတ်ရာကိုရွှေ့ပြောင်းမှုအတွက်အာဏာပိုင်တွေကအမြင့်ဆုံးသတိပေးချက်ထုတ်ပြန်ထားပေမဲ့အခြေအနေကိုရှင်းရှင်းလင်းလင်းမသိရှိရသေးပါဘူး။ရေလွမ်းမှုမှုအန္တရာယ်ကြောင့်ကျူရှူကျွန်းရဲ့အိုအီတာဒေသမှာရှိတဲ့ကုနီစကီမြို့သူမြို့သားတွေကဘေးကင်းရာနေရာဒါမှမဟုတ်အရက်အမြင်ပိုင်းဒုတိယအထက်နေရာတွေကိုရွှေ့ပြောင်းဖို့တတိပေးထားပါတယ်။ဩဂတ်လ29ရက်နေ့မှာလူတဦးပျောက်ဆုံးနေကြောင်းနဲ့တင်ငယ်ဒဇင်မော့ကမြို့သား2ဦးနဲ့လူ2ဦးပြင်းထန်စွာဒဏ်ရာရရှိခဲ့ကြောင်းအစိုးရပြောရေးဆိုခွင့်ရှိသူကပြောကြားထားပါတယ်။ကျူရှူကျူးတခွဲမှာအနည်းဆုံးလူ80ဒဏ်ရာရခဲ့တယ်လို့ GMA ကပြောပါရယ်။နေပြည်တော်တိုက်ခိုက်တာကြောင့်နေအိမ်ပရင်းပေါက်တွေရိုက်ခတ်မှုဖြစ်ပွားပြီးခေါမိုးကျွေပြားတွေလွင့်စင်ကမိုးရွာသွန်းမှုကြောင့်မြေချောင်းတွေမှာရေလိုင်းရိုက်ခတ်မှုတွေဆူဆူဝါးဝါးဖြစ်ပေါ်ခဲ့ပါရယ်။ရေမြုပ်နေတဲ့လမ်းတွေနဲ့ဓာတ်အားလိုင်းတွေကိုပြုပြင်နေတဲ့ရုပ်တံဖိုင်တွေကိုလည်းတွေ့ရှိရပါရယ်။နေစင်နှမောင်းတိုက်ခတ်မှုကြောင့်မီရာစကိကယူရိုင်းမြို့မှာအဆောက်အုံ200နီးပါးပျက်စီးပျို့ကျခဲ့ပြီးဒဏ်ရာသူ25ဦးရှိခဲ့ပါရယ်။မီရာစကိစီရင်စုတချို့နေရာတွေမှာဩဂတ်လအတွက်စံချိန်တင်မိုးရွာသွန်းမှုနဲ့အတူမီဆတိုမြို့မှာ48နာရီအတွင်းမှာ961.5မီလီမီတာ31လမစံချိန်တင်ခဲ့တယ်လို့ GMA ကပြောကြားထားပါတယ်။အသက်18နှစ်အရွယ်ကျောင်းသားAOE နီရှိမိုတိုကမီကာဆာကီမာရှိတဲ့သူ့ရဲ့မိသားစုကိုလုံခြုံမှုရှိမရှိစိုးရင်ကြည်စွာဖုန်းခေါ်ဆိုခဲ့လို့သိရပါတယ်။ကျွန်တော်တို့အင်္ဂါအချိန်နေကောင်းတယ်ဒါပေမဲ့မီယာဆာကီမာ၄စင်းနှမောင်းတစ်ခုဖြစ်ခဲ့ပြီးတချို့နေရာတွေမှာလျှက်စင်ပြီးပြတ်တောက်ခဲ့တယ်လို့ကျူရှူရဲ့အဓိကမျိုးဖြစ်တဲ့ဖူကူအိုကာမာ AFP ကိုပြောကြားခဲ့ပါတယ်။ဒီနေ့မှကျွန်မမိဘတွေနဲ့အဝေးကိုပထမဆုံးချိန်ရောက်နေပြီးတယောက်တည်းနေခဲ့ရတာနည်းနည်းတော့ကြောက်စရာကောင်းပါတယ်လို့အသက်19နှစ်အရွယ်ရှိကျောင်းသူရီယိုအိုဆူယုက AFP ကိုပြောပါတယ်။လျှက်စမီပြတ်တောက်သွားလို့ဓာတ်မီအသုံးပြုရမယ်လို့သူမကဆိုပါတယ်။ကျူရှူကျောင်းမှာရှိတဲ့နေရာတွေမှာအိမ်ပေါင်း 18,800 ကျော်ကလျှက်စမီပြတ်တောက်သွားတယ်လို့ပြည်သူဝန်ဆောင်မှုအရာရှိကပြောပါတယ်။မိုးတဲထန်စွာရွာသွန်းခဲ့ပြီးထိခိုက်ဒဏ်ရာရမှုနဲ့ပျက်စီးမှုအနည်းငယ်ရှိခဲ့တဲ့တိုင်ဖွန်းအန်ပေနောက်မှာဖြစ်ပေါ်ခဲ့တဲ့
မုံတိုင်းရှန်ရှန်ကြောင့်အခုလအတွင်းမှာရာနယ်ချီတဲ့လျင်ခီးစင်တွေရထားတွေကိုပြတ်တောက်စေခဲ့ပါတယ်။ဒေသတွေမှာတိုင်ဖုန်းမုံတိုင်းတွေကကယူရိုက်ဒေသတွေနဲ့ပုံမှန်နီးကပ်လာပြီးရာသီဥတုဖောက်ပြန်မှုကြောင့်ကုန်းပြေပေါ်မှာကာလကြာရှည်ပုံမှန်အကောင့်လာကြောင်းပြီးခဲ့တဲ့လကထုတ်ပြန်ခဲ့တဲ့လေးလာမှုတစ်ခုကဖော်ပြထားပါတယ်။အခုနှစ်အတွင်းမှာရာသီဥတုဖောက်ပြန်ပြောင်းလဲမှုကြောင့်ဖြစ်ပေါ်ခဲ့တဲ့တိုင်ဖုန်းမုံတိုင်းဂေမီကဖိလစ်ပိုင်တိုင်ဝမ်နဲ့တရုတ်နိုင်ငံတို့မှာလူဒါဇင်ပေါင်းများစွာကိုသေဆုံးမှုဖြစ်သည့်အထိပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တယ်လို့World Weather Attribution WWA ကဩဂတ်လ29ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။နီဆန်နဲ့ Honda ကုမ္ပဏီတို့က Tokyo Electron အပါအဝင် chips ပြားထုတ်လုပ်သူတွေလို့ကျူရှူးမှာရှိတဲ့စက်ရုံတွေမှာလုပ်ငန်းလည်ပတ်မှုရပ်ဆိုင်းလိုက်တယ်လို့သတင်းတွေကဆိုပါတယ်။ကျူရှူးကစီမီကွန်ဒက်တာဆက်မှုလုပ်ငန်းအတွက်အချက်အချာကြတဲ့နေရာတစ်ခုဖြစ်ပြီး chips ကုမ္ပဏီကြီးဖြစ်တဲ့ Taiwan Device လျှက်ကူးထုတ်လုပ်ရေးကုမ္ပဏီက February လမှာစက်ရုံလည်ပတ်ခဲ့တာဖြစ်ပါတယ်။ဂျပန်လီချောင်းလိုင်းနဲ့ ANA လီချောင်းလိုင်းတို့ကဩဂတ်လ29ရက်နေ့နဲ့30ရက်နေ့တို့မှာပြည်ရင်းလီချောင်းခီးစဉ်1000ကျော်နဲ့နိုင်ငံတကာလီချောင်းခီးစဉ်လေးခုကိုဖျက်သိမ်းခဲ့ပြီးခီးသည်ပေါင်း 4,000 ကျော်ရဲ့ခီးစဉ်တွေကိုထိခိုက်ခဲ့ပါတယ်ကျူရှူဟာကတာနဲ့ထိုကျိုကြားမှရှိတဲ့ကြီးစံရထားအများစုကိုရထားလမ်းအော်ပရေတာတွေကရပ်ဆိုင်းခဲ့ပြီးဩဂတ်လ30ရက်နေ့မှာတခြားနေရာတွေမှာလည်းဝန်ဆောင်မှုတွေပြတ်တောင်မယ်လို့ပြောကြားခဲ့ပါတယ်ရှင်တပတ်တွင်ကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုနားဆင်ကြပါမယ်။အမေရိကန်မျိုးသားလုံခြုံရေးအကြံပေးနဲ့နိုင်ငံခြားရေးဝန်ကြီးတို့မြမအရေးဆွေးနွေးလိုက်တဲ့တရုတ်နိုင်ငံကိုရောက်နေတဲ့အမေရိကန်သမ္မတအင်ဖြူတော်အမျိုးသားလုံခြုံရေးအကြံပေးဂျိတ်ဆူလီဗန်နဲ့တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးတို့တွေ့ဆုံစဉ်မှာနှစ်နိုင်ငံရေးကိစ္စဒေတာတွင်အရေးကိစ္စတွေနဲ့အတူမြမအရေးကိုလည်းထည့်သွင်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ကမ္ဘာတိုက်တန်အရေးတွေဖြစ်တဲ့ရုရှားယူကရိန်းစစ်ပွဲထိုင်ဝမ်အရေးတို့ကိုအဓိကဆွေးနွေးခဲ့ကြသလိုမြောက်ကိုရီးယားမြန်မာနဲ့အရှေ့အလယ်ပိုင်းအရေးတွေမှာနှစ်ဖက်ပုံစိုးရင်ချက်တွေကိုလည်းထည့်သွင်းဆွေးနွေးခဲ့တာပါ2016မှာနိုင်ငံတော်လုံခြုံရေးအကြံပေးတာဝန်ဆယူချိန်ကစလို့ဂျိတ်ဆူလီဗန်ရဲ့တရုတ်နိုင်ငံကိုပထမဆုံးသွားရောက်တဲ့ခရီးစဉ်မှာတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့ဩဂတ်လ29ရက်နေ့နဲ့28ရက်နေ့တွေမှာတွေ့ဆုံခဲ့တာကိုအင်ဖြူတော်ကကြေညာချက်ထုတ်ပြန်တာပါမြန်မာမြောက်ကိုရီးယားနဲ့အရှေ့အလယ်ပိုင်းအရေးတွေနဲ့ပတ်သက်လို့စိုးရိမ်မကင်းဖြစ်ရာကြောင့်အမေရိကန်သမ္မတအင်ဖြူတော်ကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်မြန်မာအရေးစိုးရိမ်ချက်တွေကိုဆွေးနွေးခဲ့ကြကြောင်းကြေညာချက်မှာဖော်ပြထားပေမယ့်အသေးစိတ်ကိုတော့ဖော်ပြမထားပါဘူးဒီလိုတွေ့ဆုံချိန်မှာတရားမဝင်ဓာတုမူရစ်ဆေးဝါစီစဉ်နေတာရှော့ချဖို့နောက်ထပ်ဆောင်ရွက်မယ့်ကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်ဒါအပြင်အထောက်ထားမဲ့အနေသူတွေနေရက်ပြန်ပို့ရေးနဲ့တရားဥပဒေရေးရာပူးပေါင်းဆောင်ရွက်နိုင်ရေးကိစ္စတွေဆွေးနွေးခဲ့ကြပြီးနှစ်နိုင်ငံရေးရာဒေသဆိုင်ရာနဲ့ကမ္ဘာလုံးဆိုင်ရာကိစ္စရပ်တွေကိုဂျိတ်ဆူလီဗန်နဲ့ဝမ်ယီတို့ကပွင့်ပွင့်လင်းလင်းထီထီရောက်ရောက်နဲ့အပြုသဘောဆောင်ဆွေးနွေးခဲ့တယ်လို့လည်းသမ္မတအင်ဖြူတော်ကြေညာချက်မှာပါရှိပါတယ်တရုတ်နိုင်ငံခြားရေးဝန်ကြီးရဲ့မြန်မာခရီးစဉ်နောက်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နဲ့ဆွေးနွေးမှုတွေအပြီးမှာအမေရိကန်နဲ့တရုတ်ကြားမြမအရေးဆွေးနွေးမှုထပ်ပြီးပေါ်ပေါက်လာတာပါတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီကဩဂတ်လ14ရက်နေ့မှာမြမစစ်ကောင်စီအကြီးအကဲမင်းအောင်လှိုင်နဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့သလိုစစ်ကောင်ဆောင်ဟောင်းဦးတန်းရွှေနဲ့လည်းတွေ့ဆုံခဲ့တာပါမြမနိုင်ငံမှာရွေးကောက်ပွဲကျင်းပရေးကိုထောက်ခံကြောင်းနဲ့ပြည်ပအင်အားစုတွေဆွတ်ဖက်မှုကိုစန့်ကျင်ကြောင်းတရုတ်နိုင်ငံခြားရေးဝန်ကြီးကပြောဆိုခဲ့ပြီးမြမပြည်တွင်းကတရုတ်စီမံကိန်းတွေကိုအကာအကွယ်ပေးဖို့မြန်မာခီးစဉ်အတွင်းမှာပြောဆိုခဲ့ပါတယ်။ဒါအပြင်ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဂျူလီဘစ်ရှော့ဟာလည်းတရုတ်နိုင်ငံကိုဩဂတ်လ20ရက်နေ့ကသွားရောက်ပြီးတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီနဲ့မြန်မာအရေးဆွေးနွေးခဲ့ပါတယ်။အမေရိကန်ဘက်ကတော့မြန်မာဒီမိုကရေစီအရေးလှုပ်ရှားသူတွေကိုဓာတ်ရိုက်ထောက်ပံ့မှုတိုးချဲ့မဲ့အကြောင်းအခုရက်ပိုင်းအတွင်းမှာပဲကတိပြုပြောကြားထားပါတယ်။သတင်းပိပိုချက်ကိုနားဆင်ခဲ့ကြတာပါဆက်လက်ပြီးပတ်စင်ကဏ္ဍအဖြစ်တန်စင်ရင်စီစဉ်ကိုနားဆင်ကြပါမယ်ဒီစီစဉ်ကိုတော့တန်စင်နဲ့ဒေါက်တော်လေးညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားပါတယ်နားဆင်ကြပါရှင်
င်္ဂလာပါတန်ဆင်းရဲ့လေးလိုင်းပေါ်အိလီယာနေကြိုဆိုပါရစ်ချစ်တို့ဩဂုတ်လ31ရက်နေ့ဆိုရင်စစ်တပ်ကမတရားအာဏာလုထားတာရက်ပေါင်း1308ရက်ရှိပါပြီစစ်အာဏာရှင်စနစ်ချုပ်ငြိမ်းဖို့ဒီနေ့အထိနှီးမျိုးစုံနေရာမျိုးစုံအနေနဲ့ရုန်းကန်လှုပ်ရှားပေးနေတဲ့ချစ်တို့အားလုံးလေးစားကျေးဇူးတင်ပါတယ်ဘေးရန်ကြီးရဲ့မှန်သမျှခင်းဝေးပြီးတော့တိုက်တိုင်းအောင်မြင်ကြပါစေလို့လည်းဆုတောင်းမေတ္တာပို့သလိုက်ပါတယ်ချစ်တို့စကားစကားပြည်သူလုံခြုံရေးဆိုတာကိုအကြောင်းပြပြီးသူတို့အာဏာသက်ဆိုးကိုဆွဲဆန့်ဖို့အတွက်အသက်35နှစ်ကနေ65နှစ်ကြားအမျိုးသားတွေရဲ့အသက်ကိုချစတဲ့ဖို့လုပ်နေပြန်ပြီနော်ရက်ွက်တိုင်းခြေရွာတိုင်းမှာ10ယောက်တစုဖွဲ့ပြီးတော့ကာကွယ်ရမယ်တဲ့ UG တွေ PDF တွေမျိုးတွေစိတ်ဝင်လာတာကိုတားဆီးဖို့ရင်နဲ့လာရှိုးလိုမျိုးပြတိုက်ပွဲတွေဖြစ်ရင်အသေးခံတိုက်ရမယ်တဲ့ချစ်တွေအခုစကားစလုပ်ဖို့ကြံနေတဲ့ပြည်သူလုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းရေးဆိုတာကြီးရလေဒုတိယကမ္ဘာစစ်အတွင်းကနာဇီဂျာမနီကVolkssturm ဆိုတဲ့ပြည်သူ့မုံတိုင်းပြည်သူစစ်ဖွဲ့ခဲ့တာနဲ့ပုံစံသွားတူနေရဲ့တိလားနာဇီတွေစစ်ရှုံးကနီးဖြစ်နေတဲ့အချိန်မှာထုတ်သုံးခဲ့တဲ့သွေးယူသွေးတမ်းနီးတဲ့ရတခုပေါ့နာဇီလူမျိုးကြီးဝါဒကြီးဆိုတဲ့ခေတ်ကမျိုးချစ်စိတ်ပြင်းလှပါတယ်ဆိုတဲ့ဂျာမန်နေတော့မှအဲ့ဒီပြည်သူ့မုံတိုင်းဆိုတဲ့တဲ့ကိုတတ်မှတ်တစ်ခုဖြစ်အောင်တော့မှမဝင်ခဲ့ကြဘူးဒီတော့တခါမှစစ်မတိုက်ဖူးတဲ့အိုနာဂျိုကန်တကြီးရွယ်အိုတွေကခလေးတွေအမျိုးသမီးတွေကိုပါတွေ့ကြရဆွဲခေါ်ပြီးဖမ်းထည့်ရတာပေါ့အဲ့လိုဆွဲထည့်တက်ကြီးကနောက်ဆုံးဘာဖြစ်သွားလဲဆိုတာချစ်တို့လည်းမှန်းလို့ရတယ်ဟုတ်အရှုံးနဲ့ရင်ဆိုင်ပြီးတော့ကစင်ကလျားဖြစ်သွားရတာပဲအခုစစ်ကောင်စီရဲ့ပြည်သူလုံခြုံရေးဆိုတာကြီးလည်းဘလို့လာမလဲဆိုတာတွေးကြည့်လေလက်ရှိစစ်တပ်ထဲကလူတွေတောင်မှအခုချိန်မှာသူတို့အဘကအရှုံးစော်နံနေလို့ကြောက်နေရတဲ့အထက်မှာပြည်သူတွေနဲ့အတူတူကုံစည်းနှုံတက်တဲ့ဒဏ်မီးပြက်လောင်စာစီရှားပါတဲ့ဒဏ်ကိုပါအတူတူခံနေကြရတာဆိုတော့စိတ်တက်တရားမခိုင်ကြတော့ဘူးလေတသက်လုံးဘာမှလုပ်ပါတယ်ဆိုတဲ့သူတွေလည်းအတူတူပဲအဲ့လိုလူတွေစစ်ထဲပါသွားလဲပဲတိုင်းရင်းသားနဲ့ PDF တက်တွေတက်လာတာနဲ့အလံဖြူထောင်ပြီးတော့ပြေးမဲ့လူကခက်များများလေးဟုတ်တယ်မလားတခုပဲစိတ်ပူရတယ်ဒီလားအဲ့ဒီလိုအဖွဲ့တွေကိုဦးဆောင်ဖို့ကစစ်သွေးကြွနေသေးတဲ့တက်ထွက်တို့မယူရဲ့မဘာတာလူမိုက်တွေအဲ့ဒီလူတွေကိုလက်နက်တက်ဆင်ပေးတာမျိုးတွေလှုပ်လာပြီးတော့ပြည်သူတွေကိုတေထွင်းနေကိုအတင်းအကျပ်ဆွဲခေါ်သွားနိုင်တယ်နော်တန်စင်တို့မှာအရင်တုန်းကသားသမီးတွေမောင်မတွေအတွက်ပဲစိတ်ပူရတာအခုကမိဘတွေဦးလေးတွေအတွက်ပါစိတ်ပူရပြီတက်နိုင်တဲ့လောက်ညံကိုလွှာပြီးတော့တုံးဖို့လွတ်လန်းကိုရှာဖို့အခုတည်းကလှုပ်ထားရမယ်နော်စစ်တွေညောင်သုံးနာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာပုံမြင်လေးတစ်ပုဒ်အကြောင်းအရင်ပြပြမယ်နော်အဲ့ဒီပုံမြင်လေးကဆရာ AK မိုးကဩဂုတ်လ20ရက်နေ့မှာသူ့ဆိုရှယ်မီဒီယာပေါ်တင်ထားတဲ့ရုပ်ရှင်သုံးသပ်ချက်စောင်းပါးထဲမှာပါတာပါချစ်တော်နှာထောင်ကြည့်နော်ဂျပန်ရိုးရာပုံမြင် Folk Tale တွေကိုလိုက်စုဆောင်တဲ့အကြောင်းရိုက်ထားတာကိုကြည့်ဖြစ်တယ်ကားနာမည်က Storytellers တဲ့ဒီလိုရိုးရပုံမြင်တွေကိုပြန်ပြောတဲ့အဖိုးအဖွားတွေကအသက်တော်ကြီးကြပါပြီ။သူတို့ငငယ်တုန်းကကြားဘူးခဲ့တဲ့ပုံမြင်တွေကိုပြန်ပြောပြကြတယ်။ခစ်တွေပြောင်းလာတော့တချို့ပုံမြင်တွေကလူကြိုက်နေသွားတယ်။ကလေးတွေကိုပြောပြဖို့မသင့်တော်လို့ဆက်မပြောကြတော့ဘူး။ဒီလိုနဲ့တဖြည်းဖြည်းတိမ်ခေါ်လာတယ်ပေါ့။ဥပမာအနေနဲ့အဖွားတယောက်ပြောပြတဲ့မြောက်မင်းမာဆိုတဲ့ပုံမြင်ကအဲ့ဒီလိုတိမ်ခေါ်သွားမဲ့ပုံမြင်မျိုးစားတွေမှပါတယ်။ပုံမြင်တွေကတော့ဒီလိုပါ။တခါတော့ကရွာတရွာမှာအလွန်ဆင်းရဲတဲ့လယ်သမားတယောက်ရှိတယ်။သူ့မှာမိန်းမမရှိတော့ပေမဲ့သမီး၃ယောက်ရှိတယ်။တနေ့မှသူဟာလယ်သွားဆိုင်တော့သူ့လယ်ကိုစူးဂျုံတွေ၊နွယ်တွေအပြည့်ဖုံးနေတာတွေ့ရတယ်။ဒါတွေကိုရှင်းဖို့စူးစမ်းပေမဲ့တိုးလို့တော့မပေါ့ဘူး။ဒီလယ်မရှိရင်သူတို့မှာစားဖို့မရှိဖြစ်မယ်ဆိုတော့အကြီးအကျယ်စိတ်ညစ်နေတော့မြောက်ကြီးတစ်ကောင်ရောက်လာတယ်။မြောက်ကသူ့ကိုငါဒါရီကိုရှင်းပေးမယ်မင်းပါပေးမလဲဆိုပြီးတော့မေးတယ်။ "तू ကလဲပေးစရာဘာမှမရှိတော့မင်းဒါရီကိုရှင်းပေးရင်ငါသမီး၃ယောက်ထဲက၁ယောက်ကိုပေးမယ်လို့ပြောလိုက်တယ်။အဲ့ဒီလိုကတိကဝတ်ပြုတ်ပြီးတော့မြောက်ကသူ့လဲကိုရှင်းပေးလိုက်တာတနေ့တည်းနဲ့ပြီးသွားပါလေရော။ပြီးတော့နောက်နေ့ကျရင်သမီး၁ယောက်လာယူမယ်လို့လည်းပြောသွားတယ်။လဲသမားလဲစိတ်ပြက်လက်ပြက်နဲ့အိမ်ပြန်လာတယ်။နောင်နေမနဲ့ကြတော့သမီးကြီးကသူ့ကိုမနှက်စာစားဖို့လာခေါ်တယ်။သူကသမီးကြီးကိုမနည်းရအဖြစ်ပြန်ပြောပြတယ်။သမီးကြီးကအဖေကိုကျန်တာခိုင်းမှအဖေရဲ့မြောက်တော့မယူနိုင်ဘူးဆိုပြီးတော့ပြန်ပြောတယ်။သ
တမီလက်အလှဲ့မှလည်းအဲ့ဒီလိုပဲတမီထွေးအလှဲ့ကြတော့စိတ်မပူပါနဲ့ဖေဂရီဟာဂရီပဲပေါ့တမီသူနဲ့လိုက်သွားပါမယ်လို့ပြောလိုက်တယ်ဒီလိုနဲ့တမီထွေးကလာခေါ်တဲ့မြောက်ကြီးနဲ့တောထဲကိုလိုက်သွားတယ်အိမ်အောင်ပြုတ်ပြီးလို့တိတ်မကြခင်မှာဂျပန်ရိုးရာအရာသူတို့တမီလောက်သူကယောက်ျားနဲ့သူ့အိမ်ကိုအတူတူပြန်ပြီးတော့မိဘကိုကာရဝပြုရတယ်ဒီတော့တမီထွေးကမြောက်ကိုပြောတယ်ငါဖေကိုသွားကြောရမယ်ဖေကဆံမုံကြိုက်တယ်ထမင်းထောင်းပါလို့ဆိုတယ်ဂျပန်ဆံမုံမိုချိဆိုတာကကောင်းညင်းဆံကိုပေါင်းရတယ်ရလာတဲ့ကောင်းညင်းမောင်းကိုစုံထဲမှာထည့်ပြီးတော့ညက်နေအောင်ထောင်းရတယ်အဲ့ဒါကိုမှမုံအဝိုင်းလေးတွေလောက်တာပါမြောက်လဲမိုချိလောက်ဖို့ဆိုပြီးတော့ကြောက်စုံကြီးထဲမှာကောင်းညင်းတွေထည့်ထောင်းတော့တာပေါ့မုံညက်လာတော့မုံကိုစုံထဲကနေထုတ်မယ်အလုံးမှာသမီးတွေကမထုတ်ပါနဲ့ဖေကအခုလိုမုံကိုကြောက်ဆုံနေယူလာတာမြင်ရမ်းပျော်မှာကြောက်ဆုံမှာယူသွားမယ်ဆိုပြီးတော့ပြောတယ်။မြောက်ကလည်းတမိထွေးခိုင်းတဲ့အတိုင်းပဲကြောက်ဆုံကိုကြောပိုးပြီးတော့တဲလာခဲ့တယ်။လမ်းရောက်တော့မြစ်တစ်ခုကိုတွေ့တယ်။မြစ်ရဲ့ဘေးမှာတစ်ပင်ကြီးတစ်ပင်ပေါက်နေတယ်။တစ်ပင်ပေါ်မှာပန်းတွေပွင့်လို့ပေါ့။တမိထွေးကအဖေကိုဒီပင်ပေါ်ကပန်းတွေယူသွားပေးရင်ဖေကသိပ်ပျော်မှာလို့ဆိုပြန်တယ်။ဒီတော့မြောက်လည်းကြောက်ဆုံကိုချပြီးတော့တစ်ပင်ပေါ်တက်ဖို့ကြိုးစားတယ်။တမိထွေးကကြောက်ဆုံကိုမချပါနဲ့အဖေကသူ့သမက်ဒီလိုကြောက်ဆုံကြီးကိုပို့ပြီးခက်ခက်ခဲခဲပန်းခုတ်ခဲ့တယ်ဆိုတာသိရင်ပိုပြောမှားလို့ပြောပြန်တယ်။ဒီတော့မြောက်လည်းကြောက်ဆုံကိုကြောပိုးပြီးသစ်ပင်ပေါ်ကိုတက်တယ်။သမီးထွေးကအောက်ကနေအာဒီပန်းမဟုတ်သေးဘူးအပေါ်ကပန်းပိုလှတယ်ဆိုပြီးတော့အော်အော်နေတော့မြောက်လည်းအပေါ်ကိုတက်ရင်တက်ရင်နဲ့တစ်ကိုင်းကြိုးချပြီးမြစ်ထဲချသွားပါလေရော။မြစ်ထဲချသွားတဲ့မြောက်ကကြောက်ဆုံကိုကြောပိုးထားတော့ရေကောင်းကောင်းမကူးနိုင်ဘူးလေ။ဒီလိုနဲ့မြောက်လည်းရင်နစ်ပြီးတော့ဒေသွားတယ်သမီးထွေးလည်းသူ့ဖာသာသူ့အဖေအိမ်ကိုပြန်လာတယ်။အိမ်ရောက်တော့အဖေလို့သူကမြောက်အချောင်းကိုမေးတော့တာပေါ့။သမီးထွေးကစိတ်မပူပါနဲ့။အဖေလည်းဂရိတည်တယ်။သမီးလည်းကိုယ်ကိစ္စကိုရှင်းခဲ့တယ်။အားလုံးပြီးသွားပါပြီလို့ပြန်ပြောလိုက်တယ်။ချစ်တို့ရေပုံမြင်လေးရတော့ဒါပါပဲ။ဒီပုံမြင်ကိုကြားရတော့ပုံမြင်ဆုတဲ့သူကပုံပြောတဲ့အဖွားကို"ဟဲမြောက်ကတနာစရာကောင်းနေနော်"လို့ပြောတဲ့အခါအဖွားကနားမလည်သလိုကြည့်တယ်။ပြီးတော့ကောင်မလေးရမှသူဘသူယူရမယ်ဆိုတာကိုသိသေးတယ်။သူလှုပ်ချင်တာတတိရှိရှိလှုပ်လိုက်နိုင်တယ်။ငါဘဝအကြောင်းပြောပြမယ်ဆိုပြီးသူ့ဘဝဇလံကိုဆက်ပြန်တယ်။သူအသက်16နှစ်မှာသူ့မိဘတွေကတနေ့တစ်ကြေးကိုခေါ်သွားပြီးယောက်ျားပေးစားတယ်။အဲ့ဒီယောက်ျားနဲ့မိသားစုကိုသူတစ်ခါမှလည်းမမြင်ဘူး။သူ့မိဘတွေကလည်းစင်ရဲတော့သမီးအကြီးဆုံးကိုသူတို့ထက်အဆင်ပြေတဲ့မိသားစုကိုပေးလိုက်တဲ့သဘောမျိုးပါ။ယောက်ျားရပြီးတော့မှသူ့ယောက်ခမဆိုးတာကိုသိရတယ်။သူဘာပဲလုပ်လို့အဖြစ်ရှာတယ်။သူဟာစိတ်ညစ်လွန်းလို့အဲ့ဒီအိမ်ကနေထွက်ပြေးဖို့အချိန်ချင်းကြိုးစားတယ်။ဒါပေမဲ့အိမ်ပြန်လို့လည်းမဖြစ်ဘူးလေ။အဲ့ဒီခေတ်ကအိမ်အောင်ကွဲတယ်ဆိုတာမျိုးရိုးတိတ်ခါထိခိုက်တယ်လို့သူ့မောင်နှမတွေကိုလည်းထောက်ရသေးတယ်။သူကထွက်ပြေးဖို့အိမ်အထွက်လာပြီးတိုင်းအိမ်နဲ့မနီမဝေးမျက်နှာရောက်ရင်တဝိုင်းထိုင်ငိုတယ်။ပြီးရင်ယောက်ခမအိမ်ကိုပြန်ရရှာတယ်တဲ့။ဒီတော့သူ့အတွက်မြောက်မိန်းမပုံမြင်ကအကြိုက်ဆုံးပုံမြင်တစ်ပုဒ်ဖြစ်လာတာပေါ့သူ့အနေနဲ့မြောက်ကိုမတနာနိုင်ဘူးသမီးထွေးကိုပိုတနာတယ်လေအဖေကတိမပြတ်ရအောင်မြောက်ကိုယူရတယ်သမီးထွေးရဲ့တတ္တိနဲ့ဖြတ်ထိုးညံအောင်သူသဘောကျတယ်ပေါ့ပုံမြင်စုသူအစိုးရဒီပုံမြင်ဟာရက်ဆက်တယ်လို့အမြင်ရှိကြလို့ဒီနှစ်ခေတ်ကလေးပုံမြင်စာအုပ်တွေထဲမှာဘရောမှမထည့်ကြဘူးသူလဲရင်ကဒီပုံမြင်ကိုမကြိုက်ဘူးဒီအဖွားအခုလိုပြန်ပြောပြတော့မှအဲ့ဒီခက်ကမိန်ကလေးတွေရဲ့ဘဝကိုစာနာတတ်လာတယ်။မလုပ်ချင်ပဲမိဘသဘောအရလုပ်ခဲ့ရတာတွေကြောင့်ဒီလိုပုံမြင်တွေပေါ်ပေါက်လာတယ်လို့ယူဆတယ်။ပုံမြင်တွေကမြောက်ဆိုတာကလည်းတရိတ်ဆန်မြောက်ဆိုတာထက်လူချမ်းသာကိုရည်စူးပုံရတယ်။ဟိုးတော့ကဂျပန်ပြည်မှာချမ်းသာတဲ့လယ်သမားရဲ့လယ်ကွက်တွေကမြင့်နာချောင်းနာရေအလွယ်ရတဲ့နေရာတွေမှာရှိရလေ။ဆင်းရဲတဲ့လယ်သမားလယ်ကွက်ကတော့ရေကောင်းကောင်းမရဘူး။ဒီတော့ရေကောင်းကောင်းရဖို့မြောင်းသွဲခြင်းသူတို့သမီးတွေကိုချမ်းသာတဲ့လေသမားတွေကိုပေးရတယ်။ပုံမြင်တွေကလို့ဆင်းရဲတဲ့တန်ကနေအမြန်ဆုံးလွတ်အောင်သမီးကိုမြောင်းနဲ့ပေးစားမယ်လို့ကတိပေးလိုက်တဲ့သဘောမျိုးပေါ့။ဒီပုံမြင်ကိုပုံမြင်အတိုင်းပြောရင်တော့လူတွေရဲ့လှည့်ပြားတတ်မှုရက်ဆက်တတ်မှုကိုပြနေတယ်လို့ပါပဲ။ပုံမြင်ဖြစ်လာတဲ့ရာဇဝင်အဲ့ဒီခေတ်ကလူနေမှုသမိုင်းတွေကိုသိရတော့မှပုံမြင်တွေကပေးခြင်းနဲ့ဖုံးကွယ်ထားတဲ့အတိတ်ပဲကိုမြင်လာရတယ်။ပြောရရင်ဒီပုံမြင်ကအဖိနှိတ်ခံသူတွေကသူတို့ရဲ့ဒုက္ခတွေသူတို့လှုပ်ချင်တဲ့ဆန္ဒတွေကိုပုံမြင်အဖြစ်နဲ့ဖန်တီးပြီးတားဆင်မြည်ဆက်ပြောသွားကြပုံရတယ်ခစ်တွေပြောင်းလာတဲ့အခါမှာတော့ဆန်နှုံးတွေမတူတော့ဘူးပေါ့
ဒါကိုကြည့်ပြီးတော့ကိုရလိုက်တာကတော့ဘယ်အရာမဆိုအပေါ်ရန်ကြည့်ပြီးမဆုံးဖြတ်ဖို့ပါတခါတလေမှာလေးနက်တဲ့အထိပ်ပင်တွေမြုံနေတတ်တယ်လေချစ်တွေညောင်မင်းမဆိုတဲ့ပုံမြင်လေးကိုနားထောင်ပြီးတော့ဘလို့တွေးမိလဲတန်စင်ကတော့လေအဲ့ဒီပုံမြင်တဲ့ကသမီးထွေးကသူ့အပေါ်ပုံကြလာတဲ့ဒုက္ခတွေကိုငါကံပါပဲလေဆိုပြီးတော့လက်မလျှော့လိုက်ဖင်းနေအင်အားကြီးတဲ့မြောင်ကြီးလက်ကနေလွတ်အောင်ညံကိုသုံးပြီးတော့ကိုကူကိုရအောင်ကာကွယ်သွားနိုင်တာကိုတော့သဘောကျတယ်။ဒါဟာအမျိုးသမီးတွေရဲ့ဖြတ်ထိုးညံနဲ့လှုပ်ရဲတဲ့တတ္တိပဲနော်။ကြုံလာရတဲ့အခက်အခဲတွေကိုကြည့်ပြီးတော့စိတ်သက်ပဲကြာနိုင်မယ်အစား။ညံကိုလှော်သုံးပြီးတော့ဖြည့်ရှင်တတ်ကြတယ်။ဒီလိုအမျိုးသမီးတွေရဲ့ညံရင်ညံသွေးတွေကအခုတန်စင်တို့တော်လှန်ရေးရဲ့အရေးပါတဲ့တောက်တိုင်တွေဖြစ်နေတာပေါ့။ Fire power ဆိုတဲ့လက်နက်အင်အားကိုရင်ဆိုင်ခြေဖြတ်နိုင်တယ်။ Smart power ဆိုတာဒါမျိုးတွေပဲ။ဒါပေမဲ့လေဖိုဝါရကြီးဆိုတဲ့စစ်အာဏာရှင်လက်အောက်မှာအနေကြတဲ့တန်စင်တို့တိုင်းပြည်မှာအမျိုးသမီးတွေကိုရှေ့တန်းတင်ပြီးတော့ဒီလိုအရေးအသွေးတွေကိုအကောင်းဆုံးအသုံးချဖို့အားနည်းနေသေးတယ်။အမျိုးသမီးတွေကိုယ်တိုင်ကလည်းသတိထားမိဖို့လိုနေသေးတယ်လို့ထင်တယ်။ဒါကြောင့်ဟိုတယ်လောကမမီဒေါက်တာမီမီဝင်းပတ်နဲ့တန်စင်စကားပြောခဲ့တော့မမီကလေအမျိုးသမီးတွေရဲ့ smart power ကဘလောက်အထိတာသွားလဲဆိုတာကိုသူကိုယ်တိုင်လက်တွေ့ကြုံခဲ့ရတဲ့ဥပမာလေးနှစ်ခုနဲ့ပြောပြထားတာရှိတယ်။စစ်တော်နားထောင်ကြည့်နော်နှစ်ခုပြောပြမယ်နော်ပထမတစ်ခုကကြတော့ကျမစီကိုကျောင်းလာတက်တဲ့ထဲမှာနော်မလေးရှားနိုင်ငံက counter terrorism လုပ်တဲ့လူတွေပါလာတယ်ပါလာတဲ့အခါမှာတီးတဲ့အချိန်မှာကျမတို့ဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့စကားတွေဆွေးနွေးပွဲတွေလုပ်ကြတယ်ပြီးလဲပြီးတော့သူအင်ပြန်သွားတယ်အင်ပြန်သွားပြီးတော့တစ်နှစ်လောက်လဲကြာလဲကြာသူကျမကို email လေးပို့ပေးတယ် email ပို့ပြီးတော့ဆီယမားရဲ့ကျေးဇူးအများကြီးတင်ပါတယ်တဲ့ဘာလို့ဆိုဆီယမားပြောလိုက်တော့မှလဲကျွန်တော်သတိထားမိတယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကဗာလဲအမျိုးသမီးဗာလဲအားလုံးတွေအမျိုးသမီးဝန်ထမ်းတွေကိုပေါ့နော်ဒီစရေးအနေနဲ့ပဲ headquarters မှာရုံးထဲမှာပဲထားထားတယ်ဆီယမားပြောလိုက်တော့မှကျွန်တော်သူတို့တွေကိုပေါ့နော်ဒီအမျိုးသားတွေနဲ့ပဲအတူတူပဲဟိုနင်းကိုဗာလဲ feel at own in air လွတ်လိုက်တယ်လွတ်လိုက်တဲ့အခါမှာသူတို့ဘာသွားတွေ့လဲဆိုတော့ဒီအမျိုးသမီးတွေဟာအရင်တော့မဖောက်နိုင်တဲ့ဒီ terrorist network တွေပေါ့နော်သူဖောက်သွားနိုင် and အဲ့ဒါကြောင့်မလို့လေသူတို့ကဒီနေ့လေ terrorism ကိုတော်တော်များများဟိုဟိုနင်းဗာလဲပြတ်သွားအောင်လုပ်နိုင်တယ်ဆိုတော့အဲ့ဒီဥစ္စာအမျိုးသမီးတွေပါဝင်လာရင်ပေါ့နော်ဒီလိုမျိုးတိုက်ရခိုက်ရတာပို့ပြီးတော့ smart power နဲ့လုပ်လို့ရတယ်ဆိုတာပြောလို့ရတယ်နောက်တစ်ခုကျတော့ Iraq မှာတော့နော် US က Iraq သွားတဲ့အခါမှာများသောအားဖြင့်ဒီဗယွာတွေရဲ့ you know သွားပြီးတော့ patrol လုပ်တာပေါ့နော်စစ်တပ်က Marines တွေ US Marines တွေသွားလုပ်တယ်ဘာလို့လဲဆိုအဲ့ဒီမှာသွားပြီးတော့ကျမတို့ကဒီလူတွေရဲ့ hearts and minds you know သူတို့ရဲ့အသေးနဲ့အသေးနှလုံးနဲ့ဝင်ပါတယ်သူတို့ရဲ့ယုံကြည်မှုကိုတိဆောက်တယ်ဆိုတော့အဲ့ဒီဥစ္စာတွေသွားလုပ်တဲ့အခါမှာကျမတို့ကတော့အော်နင်ဘုံမကျဲဘူးဟိုနင်မီးလည်းမရှိဘူးအဲ့ဒီဘာလို့ဆိုအဲ့လိုမျိုးလုပ်လို့ရှိရင်လူတွေရဲ့ဥစ္စာကိုဆွဲဆော်လို့မရဘူးဒါပေမဲ့ကျမတို့ဘာလုပ်လဲဆိုတော့အဲ့ဒီအချိန်မှာအကြောင်းကြီးဆောက်ပေးတယ်သူတို့ကိုဗာတဲ့ဟို clinic ပေါ့နော်ဆေးရုံလေးဆောက်ပေးတယ်နောက်ပြီးတော့ဟိုနင်အာရေတွင်းတွေတူးပေးတယ်ဆိုဒီရွာလေးတရွာကိုသွားပြီးတော့သွားကြည့်လိုက်တယ်အဲ့ဒီရွာလေးကပေါ့နော်သူတို့မှာရေတွင်းရလေးအဝေးမှာသွားတယ် and ရေသွားခတ်တဲ့ရွာရဲ့များသောအားဖြင့်ရေသွားခတ်ပေးရတဲ့လူတွေကလည်းအမျိုးသမီးတွေကြီးပဲအမျိုးသမီးတွေဆိုတော့အမျိုးသမီးတွေတက်တာပါစေဆိုပြီးတော့ဒီ marine တွေကနော်ဒီရွာအလဲကောင်မှာအာရေတွင်းလေးတူပေးလိုက်ရေတွင်းတွေသူပြန်သွားပြန်လာတဲ့ခါကျတော့နောက်ခါပြန်လာတဲ့ခါဒီရေတွင်းကိုတယောက်ကလာပြီးဘုံဖောက်လိုက်တယ်တယောက်ကဘုံဖောက်ထားတယ်အော်ရေတွင်းပြတ်သွားပြီဆိုရေတွင်းပြတ်သွားတဲ့အစားကိုသူကရေပြန်ပြီးတော့ပြင်ပေးတယ်ပြင်ပြီးတော့သူတို့ပြန်သွားပြန်အနောက်ခါပြန်လာအဲရေတွင်းကနောက်တယောက်ကဘုံနဲ့ဖောက်သွားပြန်ဆိုသူကဟာဘာကြောင့်ဒီ terrorist တွေပေါ့နော်တော်တော်ဆိုးတဲ့ terrorist တွေဒီတုတ်လုတ်ပေးထားတဲ့ဥစ္စာအများနဲ့ဘုံနဲ့လာဖောက်နေတယ်ပေါ့ဆိုပြီးလဲပြီးတော့နောက်ချုံ၃ငါးမြောက်တော့သူတို့ပြန်လာတဲ့အခါမှာဒီတစ်ခါတော့သူတို့ ਨੇ အတူတူဒီ combat reporter ပေါ့နော်ဒီ journalist you know တယောက်ကပါလာတယ်အဲ့အဲ့ကအမျိုးသမီးတယောက်အမျိုးသမီးတယောက်ဖြစ်နေတယ်ဆိုတော့ထုံနှန်းစင်လာတိုင်းမဲ့သူတို့ဗာရွာတွေဝင်လာတယ်ရွာတွေဝင်လာလို့ရှင်သူတို့အများတန်းသူတို့ကဟိုနေနဲ့ဗာတယ်ရွာတွေကတကြီးတွေပေါ့နော်ယောက်ျားတွေနဲ့ထိုင်ပြီးတော့စကားပြောတယ်အဲ့ဒီအချိန်မှာဒီ journalist ကပေါ့နော်ဒီ reporter ကဟိုအမျိုးသမီးတွေတခြားနေရာမှာစုနေတာတွေ့တယ်ဆိုတော့အဲ့ဒီအဝေးမှာသွားပြီးတော့သူလိုက်သွားရှာလိုက်သွားတဲ့အခါတော့ကြာတော့မှသူတို့ ਨੇ တူတူတိတ်တိတ်ဒီအမျိုးသမီးတွေကဒီ journalist ကိုခေါ်ပြီးပြောတယ်ဟဲ့ you know marine ပြောလိုက်တဲ့ဒီရေတွင်းကိုပေါ့နော်ဒီအလဲမှာမဆောက်ပါနဲ့တဲ့ဘာလို့ဆိုတော့ဒီရေတွင်းရေခတ်တဲ့အချိန်တခုပဲသူတို့
ယောက်ျားတွေနဲ့အဝေးဝေးဝေးနေပြီးတော့ဗောနော်လွတ်လွတ်လပ်လပ်စကားပြောလို့ရတယ်ဆိုတော့အဲကြောင့်မလို့ရေတွင်ကိုသူတို့ကိုနိုင်ကပုံဖောက်ထားတာအများရန်ပြက်စီးနေတာဆိုတော့အဲ့ဒီကြတော့မှပဲအိုးဆိုသူတို့တွေကလောကပိုကောင်းနေတာဗောနော်လောကလာကောင်းလို့လုတ်ပြီးနေအမှန်မှာတော့တကယ်ဒီဥစ္စာမလိုအပ်ဘူးဆိုတဲ့ဥစ္စာသူတို့နားမလဲဘူးဘာလို့ဆိုသူတို့မှာအမျိုးသမီးသူတို့ရဲ့အဖွဲ့မှာမပါလာတဲ့အခါကျတော့ဒီ operating environment ကိုအပြည့်အစုံရှုထောင့်မျိုးစုံမှနေပြီးတော့သူနားမလဲဘူးနားမလဲတဲ့အခါကျတော့လုတ်နေတာလုတ်နေတယ်ဒါပေမဲ့မထိရောက်တဲ့ဥစ္စာအမှန်မှာတော့မထိရောက်တာမဟုတ်ဘူးပို့ပြီးတော့မှပါအောင်နေ harmful ပို့ပြီးတော့မကောင်းတဲ့ဥစ္စာလိုမျိုးဖြစ်သွားတာပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့ကျမတို့ပါလေဒီဥစ္စာပြန်ပြကြည့်လိုက်လို့ရှင်ကိုယ့်ဘက်ကကိုယ့် team ကအမျိုးသမီးတွေပါလာလေလေဒီမှာရှိနေတဲ့ operating environment ကိုပေါ့နော်ရှုထောင့်မျိုးစုံကနေပြီးတော့ပို့ပြီးတော့နားလည်လာလေလေအဲ့လိုနားလည်လာလို့ရှိလို့ရှင်လေဒီရန်သူကဘာဘလို့လောက်ရမလဲဆိုတဲ့ဥစ္စာကိုပို့ပြီးတော့ထွက်လာလေဒီအဲ့ဒီလောက်တဲ့အခါမှာ smart power သုံးရတယ်သုံးလို့ရတယ်ဟိုကိုယ့်မှာ fire မှာ power မရှိဘူးဆိုရှင်ဒီ smart power နဲ့ပြန်သုံးလိုက်လို့ရတယ်အဲ့ဒီဥစ္စာနှစ်ခုကတော့ကြားဘူးတာကျမကိုနိုင်တွေ့ကြုံဘူးတဲ့ဥစ္စာဖြစ်ပါတယ်။ဒီတော့စကားဆရဲ့အဆုံးသက်မုန်တိုင်းရဲ့ရိုက်ခတ်မှုတွေကို smart power တွေသုံးရင်းနဲ့တတ်နိုင်သလားရှောင်ရှားကြမယ်နော်။ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်တော့မယ်။နောက်ပတ်မှသင်စီမှာပြန်ဆုံကြမယ်။ပြန်မဆုံနိုင်သေးခင်အတင်းထားကြမယ်နော်။တတအခုဆက်လက်ပြီး PNI ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသရတွေကသတင်းတွေတိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစုစည်းတင်ဆက်ပေးထားတဲ့ PNI Radio စီစဉ်ကိုနားဆင်ကြပါမယ်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း PNI ရဲ့ဩဂတ်လ31ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မြို့နယ်အတွင်းကရွာတရွာကိုစစ်ကောင်စီကမနက်အစောပိုင်းမှာ Jet Fighter နဲ့တိုက်ခိုက်ခဲ့လို့အရက်သားနေအိမ်တချို့ထိမှန်ပျက်စီးသွားပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲခရီးနီပြည်ဒီမော့ဆိုမြို့နယ်တွေကအိမ်အလုံးကြီး20ဝန်းကျင်ကိုစစ်ကောင်စီတပ်ကအကြောင်းမဲ့မိရှုဖျက်ဆီးသွားတယ်လို့ဆိုပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်ရဲ့တပ်ဖက်နယ်စပ် ISO KI တွေကဒုက္ခသည်စခန်းမှာမြေပြိုတာကြောင့်ဒုက္ခသည်တွေဘာတွေလိုအပ်နေကြပါသလဲ။ဒီမော့ဆိုမြို့နယ်တွေကအင်ချီ20ကျော်ကိုစစ်ကောင်စီကမိရှုသွားတဲ့အကြောင်းသတင်းပေးပို့ချက်လက်စစ်တအားခတွေနှစ်ဆတူးကောက်တာဟာပြည်သူတွေအပေါ်ဘယ်လိုမျိုးတက်ရောက်ဈေးနိုင်တယ်လဲဆိုတာနဲ့ပသိမ်အကျဉ်းထောင်ကအကျဉ်းသားတွေကိုဘာကြောင့်မြောင်းမြထောင်ကိုပို့လိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်မင်းတပ်မြို့နယ်အတွင်းကကြေးရွာတရွာကိုစစ်ကောင်စီကမနေ့အစောပိုင်း3နာရီလောက်မှ Jet Fighter နဲ့တိုက်ခဲ့လို့ဒေသခံပြည်သူတွေရဲ့နေအိမ်တချို့ထိခိုက်ပျက်စီးသွားတယ်လို့မင်းတပ်ဒေသခံတွေကပြောပါတယ်။မင်းတပ်မြို့ကိုတိုက်တော့မယ်ဆိုတဲ့တည်င်းတွေကြောင်းစစ်ကောင်စီတပ်ဖွဲ့ဘက်ကဂျူတင်ခုခံကြတဲ့အနေနဲ့နေ့စဉ် drone ဘုံးကျဲတာ Jet Fighter နဲ့နေ့တိုင်းလာရောက်ပစ်ခတ်နေတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်။ဒီကနေ့မနက်9နာရီဝန်းကျင်လောက်မှာစစ်ကောင်စီတပ် Y12 လေယာဉ်ကနေလေထီးနဲ့မင်းတပ်မျိုးပေါ်ကနှစ်ခွန်လေတပ်ရင်းကိုရိတ်ခါတွေထတ်ချပေးခဲ့တယ်လို့လည်းပြောပါရယ်မင်းတပ်မျိုးမှာရှိတဲ့စစ်ကောင်စီတပ်ကမတူပြည်ပြူဟာထက်ခံစစ်ပိုကောင်းပြီးအင်အားပိုများတယ်လို့လည်းစစ်ရေးအခြေအနေသိရှိတဲ့ဒေသခံတွေကပြောပါရယ်
ရခိုင်ပြည်စစ်တွေမျိုးကကျောင်းဆရာဆရာမတွေကိုစစ်ကောင်စီကအိမ်အကြောင်းအရာနဲ့တကောင်စီရင်ကောက်ယူခြင်းဆိုင်ရာသင်တန်းတစ်ခုကိုနှစ်ပတ်လောက်ပို့ချပေးခဲ့ပါတယ်။စစ်ကောင်စီရဲ့ရန်ကုန်မျိုးကလောင်ဝကဌာနတာဝန်ရှိသူတွေနဲ့စစ်တွေမျိုးတွင်တနေရာမှာသင်တန်းပို့ချခဲ့တာဖြစ်ပြီးအဲ့ဒီသင်တန်းကတော့ပြီးခဲ့တဲ့ရက်ပိုင်းကပြီးဆုံးသွားပြီလို့သင်တန်းတက်ရောက်ခဲ့တဲ့သူတွေနဲ့နှိဆက်သူတွေကပြောပါတယ်။တကောင်စီရင်ကောက်ယူတာကိုလာမယ့်အောက်တိုဘာလ1ရက်နေ့ကနေ15ရက်အတွင်းတနိုင်ငံလုံးမှာပြည်တက်ကောက်ယူနိုင်ဖို့စစ်ကောင်စီကအစီအစဉ်နေပါတယ်။ဒါအပြင်ရခိုင်ပြည်စစ်ကောင်စီဥက္ကဋ္ဌဦးထိန်လင်းကလည်းတကောင်စီရင်ကောက်ယူခြင်းနဲ့ပတ်သက်ပြီးတော့မနေ့ကစစ်တွေမှာရှိတဲ့ဌာနဆိုင်ရာတွေကိုခိုင်တစင်ခမ်းမမှာခေါ်ယူရှင်းပြခဲ့တယ်လို့ဆိုကြပါတယ်။တကောင်စီရင်ကောက်ယူပြီးရင်စစ်ကောင်စီကရွေးကောက်ပွဲကိုလှုပ်သွားမယ်လို့လည်းပြောဆိုထားတာဖြစ်ပါတယ်။ထိုင်းနိုင်ငံထဲမှာတရားမဝင်ရှစ်ပြောင်းလုတ္တမဖမ်းဆီးရေးစီမံချက်အရနလကျော်ကာလအတွင်းရှစ်ပြောင်းလုတ္တမ2သိန်းကျော်ကိုစစ်ဆေးခဲ့ရာအဲ့ဒီထဲကမြန်မာလုတ္တမဦးရေ900ကျော်ကိုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့ထိုင်းလုတ္တမဝင်ကြီးအဖွဲ့ကထုတ်ပြန်ပါတယ်ထိုင်းလုတ္တမဝင်ကြီးအဖွဲ့ရဲ့တရားမဝင်တဲ့ရှစ်ပြောင်းလုတ္တမဖမ်းဆီးရေးရက်ပေါင်း120စီမံချက်ကိုပြီးခဲ့တဲ့ဇွန်လ5ရက်နေ့ကစတင်စစ်ဆေးလာခဲ့တာဖြစ်ပါတယ်တရားမဝင်တဲ့ရှစ်ပြောင်းလုတ္တမဖမ်းဆီးရေးစီမံချက်အရဩဂုတ်လ22ရက်နေ့ဒီရက်ပေါင်း28ရက်အတွင်းအလုတ္တမ2သိန်းကျော်စစ်ဆေးနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ထိုင်းမြန်မာနယ်စပ်ဒေသကနေတရားမဝင်ရောက်လာတဲ့အထောက်အထားမှုတွေမှာစစ်ကောင်စီကမဝေတာဒီကြခဏဆိုလိုခန်းစည်းခံရတယ်လို့လည်းအလုတ္တမရေးရာဆောင်ရွက်နေသူတွေကပြောပါတယ်တနင်္သာရီတိုင်းဒဝယ်မြို့နယ်ထဲမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲမှာတော့စစ်ကောင်စီတပ်ဘက်က10ယောက်ကျော်သေဆုံးခဲ့တယ်လို့တပ်ချက်ကြီးတစ်ယောက်ကလည်းအရှင်ဖမ်းမိခဲ့တယ်လို့ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါရယ်တပ်အင်အား80ဝန်းကျင်နဲ့မောင်မဲရှောင်းရွာကနေကြောက်စိတ်ကုန်းရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကဩဂတ်စ်လ28ရက်နေ့မှာဂျာဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါရယ်အချိန်2နာရီခွဲနီးပါးအကြာနှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်ခဲ့ပြီးစခန်းချနေတဲ့အချိန်ဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ဘက်က16ယောက်ထပ်မံတိုက်ဆုံးခဲ့ပြီးတော့တပ်ချက်ကြီးတယောက်ကိုလည်းလက်နက်ခဲယမ်းတွေနဲ့အတူဖမ်းဆီးရမိခဲ့တယ်လို့ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကပြောပါရယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်မတူပီမြို့ကဆစ်ရှောင်ပြည်သူတွေနေနေကြတဲ့အိန္ဒိယနယ်စပ်မီဇိုရန်ပြည်နယ်အိုက်ဇောခရိုင်တွေကဆမွေးဆစ်ရှောင်စခန်းနှစ်မှာမြေပြူကျခဲ့တာကြောင့်နေအဆောက်အုံတွေပျက်စီးကုန်ပြီးအကူအညီတွေလိုအပ်နေကြပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်အဲ့ဒီစစ်ရှောင်စခန်းအနီးဝန်းကျင်မှာမိုးအဆက်မပြတ်ရွာသွန်းမှုတွေကြောင့်ဩဂတ်စ်လ25ရက်နေ့မှာစမွေးစစ်ရှောင်စခန်းနှစ်ထဲကအိမ်စစ်နှလုံးပြူကျပျက်စီးသွားပါတယ်။ဒါအပြင်ဖျားကြောက်တဲ့ကြောင့်စာတင်ကျောင်းတွေလည်းပြူကျမှုဖြစ်ခဲ့ပြီးစခန်းထဲကလမ်းပိုင်းတွေပါပြူကျပျက်စီးသွားတယ်လို့စမွေးစစ်ရှောင်စခန်းနှစ်အသွင်းရေးမှူးကပြောပါတယ်။ဒီမှာစစ်ပြေးရှောင်နေတဲ့အခါမှာလည်းကျွန်တော်တို့ကနေရာကောင်းတယ်လည်းမရထားဘူးဒီအရှင်ပြည်တဲ့လမ်းကြောင်လမ်းကြားပေါ်တော့ဒီလိုကားသွားတဲ့လမ်းရဲ့ဟိုနေရာမှာပဲဒီပြောရမလို့နေရာလည်းတိတ်ပြီးတော့မခိုင်ဘူးကပားကြီးပဲအဲ့လိုမျိုးနေရာမှာဒီဆောက်တဲ့ခါမှာကြတော့အိမ်ကပျက်စီးသွားတဲ့သူတွေပဲကြတော့တခြားပြောင်းရှိနေနေရတယ်မျိုးရှိဘူးချင်းပြည်နယ်မတူပီမြို့ကဆစ်ရှောင်ပြည်သူတွေဟာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်အိုက်ဇောခရိုင်ထက်ကစမွေးဆစ်ရှောင်စခန်းနှစ်မှာဆစ်ရှောင်ရောက်ရှိနေကြတာဖြစ်ပါတယ်။အရေးပေါ်အကူအညီလိုအပ်နေသူဆစ်ရှောင်အယောက်50ကျော်ရှိနေပြီးအခုလောလောဆယ်တော့သူတို့တွေဟာဖျားကြောင်းမှာယာယီဆောက်လုပ်ပေးထားတဲ့နေရာမှာနေနေကြပါတယ်။လက်ရှိမှာတော့အဲ့ဒီဆစ်ရှောင်တွေအတွက်အကူအညီတွေအများကြီးလိုအပ်နေတယ်လို့စမွေးဆစ်ရှောင်စခန်းနှစ်အတွင်းရေးမှူးကဆက်ပြောပါတယ်။ဒီကတော့ဖြစ်နိုင်လို့ရှိတော့ဟိုအင်းကိုပြန်ပြီးဆက်ဖို့ရမယ်တော့ခုနကဒီဘယ်လိုတိုင်းဒီဘောနော်တိုင်းဒီဝါဒီဒီလို့ရှိတော့အမေကာဒီအဲ့လိုမျိုးတော့ဘောရေပိုက်ဒီဘောနော်ရေပိုက်သူတို့ကတခြားမပြန်ပြီးတော့ပြောမယ်ဆိုရင်ရေတူဖို့ပိုက်ဒီလိုဝတ်နေဒီလို့ရှိတော့အိုးမိကမရရှိတဲ့တော့ဒီမိရလေတို့ရလေခက်ခဲလေးလေးရှိတယ်ဟောလာမိ
ဒါပြင်ကျောင်းသူကျောင်းသားအယောက်150ကျော်နဲ့ဆရာဆရာမပေါင်း20ယောက်ရှိတဲ့ကျောင်းကိုလည်းလောလောဆယ်မှာပိတ်ထားရတယ်လို့ပြောပါတယ်ကျွန်တော်တို့ဒီစစ်ဘေးချောင်းရှိတဲ့ကျောင်းဆောင်ကလည်းကျွန်တော်တို့ပြည်မြအကြားမှာလည်းမြူကျိုးသွားလို့လမ်းသွားလမ်းလာလည်းပိတ်သွားလို့ကျောင်းသားတွေကျောင်းဆက်ပိတ်ထားတာဒီကရတဲ့ဘုန်းကြီးကဘယ်နည်းလောက်ကြာတော့မသိဘူးအဲ့ကနေစပြီးတော့မနေ့အထိတပတ်ကျော်ကျော်လောက်ပြေးသွားကြပါလေကျောင်းသူကျောင်းသားတွေဟာလက်တလုံးမှာအစမ်းဆာမင်းပွဲရှိရာကြောင့်မကြခင်မှာကျောင်းပြန်ဖွင့်ဖို့စီစဉ်နေကြပြီးမိမတွေအနေနဲ့ကလေးတွေကိုတာပေါ်ဖြက်လက်ကနေကျောင်းပို့ရမယ်အခြေအနေဖြစ်တယ်လို့ဆိုပါတယ်တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲဒမော့ဆိုမြို့နယ်တဲကနေအိမ်အလုံးကြီး20ဝန်းကျင်ကိုစစ်ကောင်စီကအကြောင်းမဲ့မီးရှို့ဖျက်ဆီးသွားတယ်လို့ဆိုပါတယ်ကနရာဝတီ Time သတင်းဌာနကမော်လေးမြတ်ကသတင်းပေးပို့ထားပါတယ် Greeny B Loyco ဒမော့ဆိုပြည်တော်စုလမ်းမကြီးဘေးတလျှောက်ကစံပြား6မိုင်နဲ့9မိုင်ခြေရွာနီးရှိနေအိမ်တွေကိုစစ်ကောင်စီကအကြောင်းမဲ့မီးရှို့ဖျက်ဆီးမှုတွေကြောင့်နေအိမ်20ခန့်မီးလောင်ပျက်စီးခဲ့တယ်လို့IEC အတွေ့အမှုနှစ်ဦးပညာကပြောပါတယ်29ရက်နေ့မနေ့မှာအနည်းဆုံး10လုံးကနေ15လုံးဝန်းကျင်ထိရတော့မီးလောင်ပေါ့နော်ဘာဖြစ်လဲဆိုတော့မီးလောင်ပြီးတော့မတက်လာတဲ့မီးခိုးပုံစံကိုကျွန်တော်ကြည့်လို့ရတော့ပေါ့နော်အဲ့တော့အရင်ကသူတို့ရှိုးခဲ့တဲ့ဟာကိုလည်းကြည့်ပြီးတော့မှခံမလို့ရတဲ့အနေထားပေါ့အဲ့ဒါပေါင်းလိုက်တော့ဒီအပတ်တစ်ပတ်အတွင်းမှာပေါ့မနေ့ကပေါင်းဝင်ဆိုအနည်းဆုံးအင်ချီ20ဝန်းကျင်ကတော့စစ်ကောင်စီကတော့အကြောင်းမဲ့မီးရှို့ဖျက်ဆီးသွားတော့ပေါ့နော်ဩဂတ်လပထမပတ်ကစပြီးစစ်ကောင်စီတပ်ကရိုက်ကွန်မြို့ကနေဒမော့ဆိုပြည်တော်စုလမ်းမကြီးဘေးကဒေါ်ဘူးစီ၄မိုင်စံပြား၆မိုင်၅မိုင်ဘက်ကိုစစ်ကြောင်းထိုးလာခဲ့တာဟာဒမော့ဆိုချင်းဆိုင်ခလာရ၁၀၀နီးတက်ကိုစားနာရိတ်ခါလက်နက်ခဲရပို့ဆောင်ဖို့ဖြစ်နိုင်တယ်လို့ဦးပညာကသုံးသပ်ပါတယ်စစ်ကြောင်းသွားလာရေးတလျှောက်မှာလည်းနေအိမ်တွေကိုအကြောင်းမဲ့မီးရှို့ခဲ့တယ်လို့ဆိုပါတယ်အခုရက်ပိုင်းမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနေနေဒီပြစ်ခတ်မှုတွေပြင်အကြောင်းမဲ့နေအိမ်မီးရှို့ဖျက်ဆီးတာကြောင့်ဩဂတ်လအတွင်းနေအိမ်30မီလောက်ပျက်စီးခဲ့တယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်။စစ်ကောင်စီဘက်ကမီးရှို့တာကတော့ဟိုပါဒီပြည်သူလူထုတွေကတော်လှန်ရေးအဖွဲ့တွေကိုထောက်ခံတယ်တော်လှန်ရေးကိုဒါပြည်သူလူထုကတခဲနဲ့ထောက်ခံအားပေးပါဝင်တဲ့အတွက်ဒါပြည်သူလူထုကိုလည်းဒါရန်သူဖြစ်ဟိုတမပီရောမှမီးရှို့တဲ့ဟာမျိုးလုပ်နေတယ်လို့ပဲပြောချင်ပါတယ်ဗျ။အာနာသိပြီးနောက်ပြိပခကာလအတွင်းဂရီနီဘီမှာပြည့်စည်သွားတဲ့နေအိမ်စီရင်2680လုံးရှိတယ်လို့ဩဂတ်၁ရက်နေ့မှာတိုတက်တော့ဂရီနီပြည်သူအားစု PKPF ကသတင်းထုတ်ပြန်ထားပါတယ်။ကုန်စည်နှုန်းကြီးမြင့်မှုကြောင့်ပြည်သူတွေကြက်တဲနေတဲ့အချိန်မှာလက်စစ်မီတာကားတွေကိုနှစ်ဆကျော်တိုးမြင့်ကောက်ခံသွားမယ်လို့စစ်ကောင်စီရဲ့လက်စစ်စွမ်းအားဝင်ကြီးဌာနကမနေ့ကကြေညာပါတယ်။ဒီသတ်မှတ်ချက်ကဘလို့တက်ရောက်မှုတွေရှိမယ်ဆိုတာကိုတော့တန်လွင် Time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။အိမ်သုံးမီတာကအဖြစ်တယူနစ်မှ50ယူနစ်အထိကျက်50ယူနစ်50ကနေ100ယူနစ်အထိကျက်100100ယူနစ်ကနေ200ယူနစ်အထိကျက်150 200ယူနစ်နဲ့ထပ်ဖြစ်ပါကကျက်300တိုးမြင့်ကောက်သွားမှာဖြစ်ပါတယ်အိမ်သုံးမီတာကတွေကိုအရင်က200ယူနစ်နဲ့ထပ်ဖြစ်ပါကကျက်125ကျက်သာကောက်ခံခဲ့ပေမဲ့အခုခါမှာတော့ကျက်300အထိတိုးမြင့်ကောက်ခံမှာဖြစ်တဲ့အတွက်ဈေးနှုန်းနှစ်ဆကျော်တိုးမြင့်လာတာပါအလားတူလုပ်ငန်းသုံးမီတာကတွေကိုလည်းတယူနစ်ကနေ5000ယူနစ်အထိကျက်250 5000ယူနစ်ကနေ2000 unit ကျက်400 unit 2000နဲ့အထက်ဖြစ်ပါကကျက်500တိုးမြင့်ကောက်ခံသွားမယ်လို့အသိပေးလာတာပါပြည်သူတွေကတော့လျှက်စမီတာကတွေကိုတိုးမြင့်ကောက်ခံတာဟာပြည်သူတွေကိုဝန်ထုတ်ဝန်ဖို့ဖြစ်အောင်လှူဆောင်တာဖြစ်တယ်လို့ဝေဖန်ပါတယ်အဲ့တော့ပြည်သူဝန်ထုတ်ဝန်ဖို့ဖြစ်မှာမဖြစ်ဖြစ်အောင်လုပ်လိုက်တယ်ဒီမီတာကနှစ်သားကောက်ဝင်မယ်လေမီးရပန်းကလာလို့အခုလက်ရှိကျွန်တော်ရှိမှလည်းမကူးလင်းရှိဘူးမီးရပြမီးရပုံမှန်မလာတဲ့ကြားထဲမှာဒီလျှက်စကိုနှစ်သားတိုးကောက်ရဆိုတော့ဒါပြည်လူလူတက်တက်ပြီးဒုက္ခမရရအောင်လုပ်လိုက်တာနဲ့အတူတူပါစစ်ကောင်စီကတော့မီတာကတွေတိုးမြင့်ကောက်ခံတာဟာလျှက်စစ်တအားပေးဆက်ယုံနဲ့လက်အားလိုက်တွေအစင်းမြင့်တင်တာတိုးချဲ့တိဆောက်တာပြပြင်းထင်းထင်းတာတွေကိုပြည်တွင်းပြည်ပရင်းနှီးမြှုပ်နှံမှုတွေနဲ့ဆောင်ရွက်တဲ့နေရာမှာဗန်ဒိုင်းနှင်းလက်ထုတ်လုပ်မှုစည်းိမ်မြင့်မားလာတာကြောင့်အကြောင်းပြပါတယ်အိမ်သုံးမီတာကတွေပါဝင်လုပ်ငန်းသုံးမီတာကတွေတိုးမြင့်ကောက်ခံမှုကြောင့်အခြေခံစားသောက်ကုန်ပါဝင်ကုန်ပစ္စည်းစည်းနှုန်းတွေထပ်မံမြင့်တက်လာပေမဲ့အခြေအနေကိုပြည်သူတွေခံစားရအောင်မယ်လို့ထောက်ပြတာတွေရှိနေပါတယ်စစ်ကောင်စီကတော့ပြင်ဆင်တိုးမြင့်လိုက်တဲ့မီတာကနှုန်းကားတွေကိုစက်တင်ဘာ1ရက်နေ့ကစပြီးကောက်ခံသွားမယ်လို့အသိပေးထားပါတယ်
အရာဝတီတိုင်းထဲမှာစည်ရည်အရာတိုက်ပွဲတွေဖော်ဆောင်လာမှာကိုစိုးရိမ်တဲ့အတွက်ပသိမ်အကျဉ်းထောင်ကအကျဉ်းသား295ယောက်ကိုမြောင်းမြအကျဉ်းထောင်ကိုစစ်ကောင်စီကပြောင်းရွှေ့ခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကမေယာတင်ဆက်ပေးထားပါတယ်ရှင်။နိုင်ငံရေးအကျဉ်းသား25ယောက်အပါအဝင်ဥရီပုံမှန်အမျိုးမျိုးနဲ့ဖမ်းဆီးခံထားရတဲ့တခြားရာစုရဲ့အကျဉ်းသားစုစုပေါင်း295ယောက်ကိုညောင်မြအကျဉ်းထောင်ကိုအော်ဂိုလာ25ရက်နေ့မနက်၈နာရီဝန်းကျင်မှာပြောင်းရွှေ့ခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PBNN ပြောရေးဆိုခွင့်ရှိသူကိုတိုက်ထုံကပြောပါရယ်။လက်ရှိညောင်မြအကျဉ်းထောင်ကိုပြောင်းရွှေ့ခံနိုင်ရတဲ့အကျဉ်းသားတွေပေါ်ထောင်အနာပိုင်တွေရဲ့လူခွင့်ရင်ချူပေါမှုတွေကိုဆက်လက်စောင့်ကြည့်နေတယ်လို့ကိုတိုက်ထုံကပြောပါရယ်။အဲ့တော့ညောင်မြထောင်ကလည်းလူခွင့်ရင်ချူပေါမှုတွေကျူးလွန်ခဲ့တယ်။ညောင်မြထောင်ရဲ့ဒီနိုင်ငံရေးအကျဉ်းသားတွေပေါ်မှာပုံစံဆိုရဲဒီစကားကိုအသုံးပြုပြီးမှာပေါ့နော်ထောင်ရင်းနေထိုင်ရမယ့်ဟာကိုတင် जा ပေးရဆိုတော့အကြောင်းပြရမှာငွေကြီးညစ်တာတွေမျိုးပေါ့နော်ငွေညစ်တာမျိုးတွေရှိခဲ့တယ်အဲအဲ့အတွက်လည်းကျွန်တော်တို့ဒီမြောင်းမထောင်ကိုပြောင်းသွားတဲ့လူတွေပေါ်မှာဘယ်လိုလိုဖိနှိပ်မှုတွေနဲ့ချုပ်ချယ်မှုတွေပြုလုပ်နေလဲနိုင်ငံကြီးနိုင်ငံအကျဉ်းသူတွေပေါ်မှာဘယ်လိုပုံစံမျိုးထပ်ဖိနှိပ်နေလဲဆိုတော့လည်းကျွန်တော်တို့စောင့်ကြည့်နေကြပါတယ်ရခိုင်ပြည်နယ်ထဲမှာအာရခတက်တော်အေးနဲ့စစ်ကောင်စီတက်တို့အကြားတိုက်ပွဲတွေရှိနေတာကြောင့်နိကဆွာရှိနေတဲ့အရာဝတီတိုင်းကိုထိုးစစ်တွေဝင်လာမှာကိုစစ်ကောင်စီဘက်ကစိုးရင်ပြီးအခုလိုထောင်အပြောင်းရွှေ့တွေကိုလုပ်ခဲ့တာဖြစ်တယ်လို့ကိုတိုက်ထုံကဆိုပါတယ်။အရင်ကထောင်ပြောင်းရွှေ့ရမှာအချင်းထောင်အတွင်းတမတ်လူကြီးထက်များပြတဲ့အချင်းထောင်ပေါက်ဖို့ကြံစီကလုံခြုံရေးချိုးပေါက်တာစားတဲ့အချက်တွေပေါ်မူတည်ပြီးလှုပ်လှိမ့်ရှိရဲ့လို့နိုင်ဂျင်ဟောင်းတွေကဆိုပါတယ်။2024ခုနှစ်အတွင်းထောင်ပြောင်းရွှေ့မှုအနည်းဆုံး6ကြိမ်ရှိပြီးနိုင်ငံရေးအကျဉ်းသားတွေအပါအဝင်အနည်းဆုံးအကျဉ်းသားစုစုပေါင်း1500ဝန်းကျင်ရှိတယ်လို့ PBNN ကပြောပါတယ်။ဒါအပြင်အော်ဂေါလာကုန်းပိုင်းမှာလည်းပသိမ်အကျဉ်းထောင်ကနေနိုင်ငံရေးအကျဉ်းသားတွေအပါအဝင်တခြားအကျဉ်းသားတွေကိုထပ်မံပြောင်းရွှေ့မှုတွေလုပ်ဖို့ရှိရဆိုတာမျိုးသတင်းတွေရရှိထားတယ်လို့ PBNN ကဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းရင်းသားသတင်းတွေနဲ့တိုင်းရင်းသားစီစဉ်တွေကိုစီစဉ်တက်ဆက်ပေးနေတဲ့ PNN Radio ကိုနားဆင်ခဲ့ကြရတာပါ။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မီးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို WNA FM Facebook Page ရဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်မေးကနေကင်းဝေးပြီးကိုစိတ်နှပါချမ်းသာချမ်းသာကြပါစေလို့မြစီမရေဒီယိုအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲမှည9နာရီခွဲထိ line 2မီတာ16မီတာစက္ကန့်တသမခန်းတော့မှကဟက်စကနေပြီးတော့ထိုင်းယူနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုနားမဆင်လိုက်ရတဲ့သူတွေအနေနဲ့မြစီမ News and Family Page, Wanore Page, မြစီမ YouTube Channel, မြစီမ Website Podcast, Application Podcasts, Anchor Podcast တွေမှာလည်းပြန်လည်နားဆင်လို့ရပါတယ်နော်။